Davabanina Kadenya Swadadavadoi Hidaya Logi Logodara Navyado Aziabwa Loga Logi Lubyenaya Logada Adrenai Samopana Goswamadri Bweton Bobakdo Mulavavi Dhammo Malida Bholida Nivan Variyam Swado Amyadota Sevado Tiyado Myajidi Davabanina Kademya Swadadavadoi Dukhaya Gochanda Voya Seichanda Voya Diva Chanda Voya Bhavadadra Chanda Voya Alunga Logi Lubjinaya Logada Adrenai Tamopana Goswamadri Bweton Bobakdo Mulavavi Magadaliya Maladaliya Swado Siyado Ariyatangaro Myanedava Yakula Shikimbo Dangaro Shimya Bandudi Davabanina Kademya Swadadavadoi Anodara Dumasi Yala Swado Boya Keda Gamu Myuru Sai Byu Jaya Lea Migam Yitapwe Logi Lubina Logada Adrenai Tamopano Goswamadri Bweton Bobakdo Mulavavi Idina Lisa Sena Idonova Podobyan Yui Homa Swabyo Soyado Banama Disa Zaganya Tadho Diya Chikin Sikame Jagono Tindro Zindiyana Parita Abandoti Tukhina Anare Pyavye Siwadalaya Sisa Srila Wamadada Chanda Jisi Jagodi Wandu Pijawasi Gondati Nidukasa Goi Sejen Sei Sejen Kozai Namarui Sejen Swado Sejen Abonu Malikin Vijagodi Wandu Pijawasi Gondati Nivaya Saha Adanu Wadabi Paranu Wadabi Tadabi Dogadibi Asasigondo Magando Viyavando Malikin Vijagodi Wandu Pijawasi Gondati Nidogasa Mayuma May Dago Shin Yue Soye
mena trong gia bù suy ngộ duy trên đô ma lệ kim quy gia gồm đi quan đôဖြစ်gia và gì gồm đi quan đô ye khô xóa tông tích xa xa niệm bố lô ơ tông mít đà đệ sinh hoa đô gia Ache maja gozi ko nga chido munai java zigo dadi. Chanda dalu, tanda dalu thank you Allah. Padiyane cô lan li ne nhìn nhau dạ vâng Igadaya Bhagavata Thiya Vikharati Siddhavani Anatha Bhinikata Arami Igadamaya Akhadavanai Bhagava Buddha Chaupadakya Vyasya Goramya Jiti Tao Thiya Tao Thiji Nai Anatha Bhinikata Anatha Bhidati Arami Ayam Phito Vanalong Vilayo Pyo Mui Huya Phito Siddhavani Siddho Yam Mau Tati Yam Nai Viharati Liyam Daya Dwa Liva Iriya Daya Shrim Yo Tadin Doliya Niro Muge Bhavi Tati Akharavara Bhuno Chaupadakya Vyasya Goramya Jiti Tao Thi Myo Ye Myo Thi Mana Tavin Tati Ji Salo Lutan Thare Siddho Shui Chang Do Ji Ma Chanya Tata Ne Tadin Thong Lo Nido Muge Bhadi Pridai Vyasya Bema Tadin Thong Lo Nga Ne Siddho Shui Chang Anadave Tati Salo Lutan Thare Siddho Shui Chang Do Ji Maရှင်တော်မြတ်ဘုရားချမ်းသာသာသာနဲ့တည်င်းလုံးလို့ဒီတော်မူစဉ်ကာလတုန်းကဒီနေ့မှာရှင်တော်မြတ်ဘုရားပြိဋ္ဌိနာနာမိုးသောအလင်းရောက်တဲ့အချိန်ဒီနေ့ငါတရားကိုနာပြီးတော့ဘယ်သူများကျွတ်တန်းဝင်လို့ချမ်းသာခြင်းရမလဲလို့လောကကြီးကိုရွှေဉဏ်တော်စက္ခုနဲ့မျောထောက်ရှုကြည့်တဲ့အခါမှာပြိဿရဲ့ဘယ်မှာသွားတွေ့လဲဆိုရင်အဲ့ဒီသာဝတိမြို့ကတတိယတရားကိုရှင်တော်မြတ်ဘုရားသွားပြီးတော့တွေ့တယ်။ဘယ်သူကိုတွေ့။ဘယ်မြို့မိမိတရင်သုံးတော်မူရာသာဝတိရွှေမြို့တော်မှာပဲတတိယတရားသည်ငါဘုရားရှင်ရဲ့တရားကိုနာကြားပြီးတော့တရားရဲ့ချမ်းသာကိုသူခံစားခွင့်ရလိမ့်မယ်။ဒီမြတ်စွာဘုရားပြိဋ္ဌိသတ္တဝါတွေကိုမေတ္တာပေးပြီးတော့ခြေချွတ်တော်မူတဲ့လမ်းစဉ်အတိုင်းတပိတ်ကလေးကိုပိုက်သင်္ကန်းလေးကိုသတ်ပေတော်မူနောက်ပါတန်ခါအချို့နဲ့တတိကြီးရှိတဲ့အိမ်စီကိုပြိဋ္ဌိဆွမ်းခံကြွတော်မူသွားတယ်ပြိဋ္ဌိပဲကြွတယ်တတိကြီးရဲ့အိမ်ရှိတဲ့နေရာကိုဆွမ်းခံကြွသွားတယ်ပြိဋ္ဌိသူ့ဆွမ်းအတွက်လားချီးမြှောက်ခြင်းတော်လားရတတိကြီးအိမ်ရှိရောက်တော့ရှင်တော်မြတ်ဘုရားနဲ့တပည့်တော်သံဃာတော်တွေအိမ်ရှိဆွမ်းခံကြွလာပြီလို့လည်းပြင်ရောပြိဋ္ဌိတတိကလည်းဘုရားတရားသံဃာယန္နာမြတ်သုံးပါးကိုယုံကြည်ကိုးကွယ်တဲ့ဗုဒ္ဓဘာသာတတိဆိုတော့အိမ်ရှိကိုထွက်ကြွပါဗျာရှင်တော်မြတ်ဘုရားနဲ့သံဃာတွေကြွပါဗျာဧဥကမပြိဋ္ဌိနေရာတွေကိုအမြန်ပြည့်စင်ခင်းပြီးတော့မြင့်မြတ်တဲ့နေရာမှာနေရာလေးပြီးနေရာပြီးပြီးတော့မြတ်စွာဘုရားနဲ့သံဃာတော်ရှင်မြတ်ဒီအိမ်ပေါ်မှာကြွပြီးတော့တည်င်းသုံးတော်မူတဲ့အချိန်တတိယထီခြင်း၅ပါးနဲ့မြတ်စွာဘုရားကိုယုတိစွာကြောပြီးတော့
ကြောနဲ့ပြီးရောတတိကလည်းမြတ်စွာဘုရားရဲ့ရှင်မြတ်နာတော်ကိုတဲ့တဲ့ကြည့်ပြီးတော့ဖူးရှင်တော်မြတ်ဘုရားကလည်းတတိကိုကရုဏာတတ်တဲ့မျက်လုံးနဲ့ကြည့်။ဘာဖြစ်လို့လဲဆိုရင်ပြိတ္တိမြတ်စွာဘုရားကိုကြောပြီးတော့ဖူးတွေ့နေတဲ့တတိရဲ့မျက်နှာမျက်လုံးအိမ်မှာလည်းမျက်ရည်စားတွေကမချောက်သေးဘူးတဲ့မျက်ရည်စားလေးမျက်နှာလေးကြည့်လိုက်တော့လေကျွန်းနွမ်းနေတာကိုမြတ်စွာဘုရားကမြင်တယ်။ဒါကြောင့်မြတ်စွာဘုရားကနှုတ်ဆက်တယ်တကားတော်တတိသောကထံချက်တစ်ခုခုတော့နှိမ့်ဆက်ခံနေရပြီထင်တယ်။တကားတော်တတိကြီးရဲ့မျက်နှာကိုကြည့်လိုက်ပြန်တော့လေနေထိထားတဲ့ပန်းလေးတစ်ပွဲလုံးညှို့နှွမ်းလို့နေတယ်။တကားတော်ရဲ့မျက်လုံးအိမ်မှာလည်းပဲမျက်ရည်စားတွေကငါဘုရားကိုဖူးနေတဲ့အချိန်တိုင်အောင်မချောက်သေးတာကိုငါဘုရားတွေ့နေရတယ်။တတိမင်းသောကထံချက်တစ်ခုခုတော့နှိမ့်ဆက်ခံနေရပြီထင်တယ်။ဘယ်အချင်းရဘယ်အကြောင်းနဲ့များသောကထံချက်နှိမ့်ဆက်ခံနေရတာတုံးနဲ့ပြိတ္တိမြတ်စွာဘုရားကစာနာတဲ့အတန်ကရုဏာအတန်တော်နဲ့မိတ်နိုင်သောတော်ကမျက်လုံးအိမ်မှာမျက်ရည်စိုးရုံစိုးနေတဲ့တတိယလေးတခါနဲ့ပြိတ္တိမျက်လုံးအိမ်ကနေပါပြမောမျက်ရည်တွေတလိမ့်လိမ့်စီးကြပြီးတော့ပန္နေအစိနေယဂောမောင်ခါတိသုံးလောကထောတာရှင်တော်မြတ်ဖရာမြတ်စွာဘုရားကိုသူပြန်လျှောက်တယ်လက်အုပ်ကလေးကလည်းချီနေပေမဲ့လက်ကလေးကဒုံကြီးအရှင်ဘုရားမိန့်ကြားတော်မူတဲ့အတိုင်းပါပဲဖရာတပည့်တော်ရဲ့နှလုံးသားမှာပြင်အခုချိန်မှာတော့သောကတန်ချက်နှိမ့်ဆက်ခံနေရတဲ့အတွက်ကြောင့်အလုံးကိုပူလောင်ပြင်းပြစွာခံစားနေရပါတယ်ရှင်ဘုရားတပည့်တော်လွန်ချစ်ခင်မြတ်လို့တန်ဖိုးထားတဲ့တပည့်တော်ရဲ့ကျေးဇူးရှင်ဖခင်ကြီးသည်လွန်ခဲ့သောရပိုင်းကလေးကပဲဟောဒီဘဝကြီးတွေကနေအပြည့်တိုင်ထွက်ခွာလို့သွားခဲ့ပါပြီမြတ်စွာဘုရားရှင်ဘုရားတပည့်တော်ရဲ့ကျေးဇူးရှင်ဖခင်ကြီးဟာပြီးခဲ့တဲ့ရပိုင်းလေးကမှပဲတပည့်တော်တို့နဲ့အပြည့်တိုင်ခွဲပြီးတော့ဘဝတစ်ခုကိုစွန့်လို့ဘဝတစ်ခုကိုပြောင်းသွားပါပြီမြတ်စွာဘုရားပြိတ္တိရဲ့အဖေပါဖြစ်တော့ဒီရဲ့စကားနဲ့ပြောရင်ဘာပြောမလဲသိဆုံးသွားပြီဒါကြောင့်တပည့်တော်ရဲ့ကျေးဇူးရှင်ဖြစ်တဲ့တပည့်တော်တို့ရဲ့ဖခင်ကြီးသည်လွန်ခဲ့သောရပိုင်းကလေးကမှပဲဟောဒီဘဝကြီးတွေကနေတပည့်တော်တို့ကိုအပြစ်တိုင်းခွဲခွာတဲ့သေခြင်းဆိုတဲ့သေခြင်းတရားနဲ့ခွဲသွားခဲ့ပါပြီမြတ်စွာဘုရားတပည့်တော်သည်ဒီဘဝကြီးထဲမှာနောက်ထပ်ပဲလုံးဝပြန်မတွေ့နိုင်တော့တဲ့အဖေရဲ့အပေါ်မှာတန်တာတဲ့စိတ်တွေနဲ့လွမ်းရတာဖြင့်နေ့စဉ်နေ့တိုင်းမျက်နှာအိမ်မှာမျက်ရည်တွေမခံချအောင်ကိုငိုကြွေးလို့ပူဆွေးနေရပါတယ်မြတ်စွာဘုရားတပည့်တော်အဖေကိုတသက်လုံးတော့ဘယ်တော့မှမတွေ့ရဘူးဆိုတဲ့အသည့်ခံစားရနေတိုင်းမျက်နှာအိမ်မှာသောကထံချက်ကတက်လာတဲ့မျက်ရည်ပူတွေစီးဆင်းပြီးတပည့်တော်နေတိုင်းပဲငိုကြွေးပြီးတော့ပူဆွေးနေရပါတယ်မြတ်စွာဘုရားဒီတော့မြတ်စွာဘုရားကတက္ကတော်တတိမင်းနဲ့အဲ့ဒီအကြောင်းအရာကြောင့်တက္ကတော်တတိမင်းသောကတန်ချက်နှိမ့်ဆက်ခံနေရတာပေါ့မှန်လားပါဗျာဩတက္ကတော်တတိမင်းရှေ့ကသွားတဲ့လူကသွားရင်နောက်ကလိုက်တဲ့လူလည်းလိုက်ရမှာပဲဒီလောက်ကြည့်တော့လေတတိလက်လို့မပူလောင်နဲ့ပေါ့မြတ်စွာဘုရားကဖြည့်သိမ့်တဲ့စကားလေးပြောတယ်။ရောတတိယလေးပြန်လျှောက်တယ်အရှင်ဘုရားရဲ့ဥပဒကတရားနေတဲ့တပည့်တော်သည်အနိစ္စဆိုတဲ့တရားကိုလည်းပဲမမြင်ဘူးဆိုတာကိုယုံနာခန္ဓာမှာတပည့်တော်ကိုယ်တိုင်တွေ့ဖို့အောင်မှတ်လို့ထားပါတယ်အရှင်မြတ်ဘုရားဆင်းရဲလိုက်တဲ့ဒုက္ခဆိုတဲ့သဘောတရားကလည်းတပည့်တော်ရဲ့ယုံနာခန္ဓာမှာကိုယ်တော်တိုင်သိလို့ထားပါတယ်မြတ်စွာဘုရားငါဖြစ်ခြင်းတိုင်းမဖြစ်ဘူးဆိုတဲ့အနတ္တသဘောတရားတွေကိုလည်းတပည့်တော်ဉာဏ်နဲ့မှသတ်ဝင်းလို့သိပါတယ်မြတ်စွာဘုရားတပည့်တော်ဘုရားအရှင်ဘုရားရဲ့ဥပါဒကတရားအနေနဲ့အနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားကိုစာရဲကနေအတိကနေခန္ဓာရဲ့အတိသိထားတာလို့ရှိပါတယ်မြတ်စွာဘုရားသို့တော်လည်းပဲဟောဒီလောကကြီးထဲမှာတပည့်တော်နဲ့ဘဝတစ်ခုတွေ့ရကြုံရတဲ့လူသားအလုံးနဲ့မှာ
ဒီကနေ့တပည့်တော်နဲ့ဒီကိုခွဲပြီးတော့အပြီးတိုင်းထွက်သွားတဲ့တပည့်တော်ရဲ့အဖေကြတော့နောက်တဲ့အစားသွင်းလို့မရတဲ့အတွက်ကြောင့်ဘယ်လိုမှဖြေလို့မရအောင်တပည့်တော်ကိုအနိစ္စကိုတော်လှန်ပြီးနေပါတယ်ဗျာတပည့်တော်အတွက်အစားသွင်းလို့မရတဲ့လူသားတယောက်ပါဗျာပြိတ္တရဲ့ပါတယ်လေအဖေရဲ့သက်ရှိစဉ်ကာလတော့ခေါင်းလိုပဲအိမ်ကနေခဏခဏခွဲသွားတဲ့လုပ်ငန်းတွေနဲ့အကျဉ်းချင်းထွက်သွားခဲ့ဥပါတယ်မြတ်စွာဘုရားအဖေပြန်မလာမကျင်တပည့်တော်တို့သည်အဖေရဲ့ပြန်လာလမ်းကိုမျှော်ကြည့်ရင်အဖေရောက်တော့မဲ့အချိန်တပည့်တော်ရဲ့စိတ်ထဲမှာမျှော်လင့်ရက်များစွာနဲ့ဆောင်ခဲ့မှုတဲ့အချိန်လေးနဲ့မြောင်များစွာကြော်ခဲ့ပါပြီဘုရားခရီးတကူကအဖေပြန်လာပြီဆိုရင်လည်းပဲခရီးကရောက်လာတဲ့အဖေရဲ့ပေါ်မှာရေဝရေဝရဲ့လိုရာလေးပြီးပြီးတော့တပည့်တော်ပြန်လေလို့ပြီးဆက်ခဲ့ပါတယ်မြတ်စွာဘုရားအဖေရောက်လာတဲ့အချိန်ဒီဇဝေတော့ဘွေတခုခုနဲ့စားရတော့ရမှာအစဉ်ပြေမယ်ဆိုရင်လည်းပဲတပည့်တော်ရဲ့လက်နဲ့ကိုယ်တိုင်ယူအဖေရဲ့အနာမှာချပြီးတော့ကိုယ်တိုင်ကျွေးမွေးလို့ဆောင်းလျှောက်ခွင့်ရခဲ့ပါတယ်မြတ်စွာဘုရားအဖေရှိတော့ကဗျာအိမ်ကနေထွက်သွားလို့အဖေပြန်ရောက်လာရင်တပည့်တော်နေရောက်လာတဲ့အဖေနားမှာကွေးကွေးလေးတိုင်းကြုံကြုံလေးတိုင်းပြီးတော့အဖေရေလိုသလားရေလေးနဲ့ပြုစုလုပ်ကျွေးအဖေအစားသောက်လိုလားအစားသောက်လေးနဲ့ပြုစုလုပ်ကျွေးပြီးတော့တပည့်တော်ဗျာပြုစုခွင့်နေနဲ့ရရင်ကျေးဇူးတွေပေးဆက်တိုင်ခဲ့ပါတယ်မြတ်စွာဘုရားဒီကနေ့ဒီအချိန်မှာဖေဒီတပည့်တော်တို့နဲ့အပြည့်တိုင်းခွဲသွားတဲ့အတွက်ကြောင့်နောက်ထပ်ဘယ်တော့မှမရနိုင်တဲ့ခေါ်ရခွင့်ကတပည့်တော်ကိုတတိနေပေးနေသလိုခံစားရပါတယ်မြတ်စွာဘုရားကျွေးကြလာတဲ့တပည့်တော်ရဲ့လက်တွေကတန်တန်မာမာနဲ့ရှိပင်ရှိသေးရတော့လည်းပဲအကျွေးကံမဲ့အဖေရဲ့ပါဇက်ကဒီလောကကြီးထဲမှာနောက်ထပ်ကျွေးဝင်မရတော့ဘူးမြတ်စွာဘုရားပေးကြတဲ့တပည့်တော်ရဲ့လက်ကအာရပါရနဲ့တကုံကြီးတဆုံကြီးပေးပေးညတော့လည်းပဲခံယူမဲ့အဖေရဲ့လက်ကတပည့်တော်ဘဝမှာနောက်တစ်သက်လုံးဘယ်တော့မှမရနိုင်တော့ပါဘူးမြတ်စွာဘုရားဒါကြောင့်ဘုရားတပည့်တော်အဖေမရှိတော့ဘူးနောက်ထပ်ဘယ်တော့မှဒီအခွင့်အရေးမရတော့ဘူးဆိုတာတွေးလိုက်တိုင်းမှာစားနေတဲ့သမင်လုံးကိုခွန်းတော်မယ်ဆိုတဲ့အချိန်တိုင်းမှာလည်းပဲနောက်ထပ်ဘယ်တော့မှဒီအခွင့်အရေးမရနိုင်တဲ့အတွက်ကြောင့်အဖေရှိစဉ်တော့ကအဖေရဲ့ပါဇက်ထဲမှာကိုယ်တိုင်လက်ကလေးနဲ့ကျွေးခဲ့တဲ့အကျွေးတဲ့အချိန်လေးအဖေရှိစဉ်တော့ကအဖေရဲ့ခြေစလုံးလေးကိုဆုံးနေပေးခဲ့တဲ့အချိန်လေးတဲ့နောက်မရတော့ဘူးဆိုတာကိုတွေးလိုက်တိုင်းတပည့်တော်နှလုံးသားမှာပဲလို့မှဖြေမရအောင်ကြွေကြတဲ့မျက်ရည်လေးနဲ့အချိန်ကုန်လို့နေကြရပါတယ်မြတ်စွာဘုရားတခါတည်းပြိတ္တရဲ့အဖေရှိစေတုန်းကအကြောင်းတွေပြန်တွေးပြီးတော့သူဟာအဖေကိုနောက်ထပ်ကျွေးခွင့်မရတော့ဘူးကျွေးတဲ့လက်သမ်းပါတော့လည်းပဲလက်ခံမဲ့အဖေပါဇက်မရှိတော့ဘူးဆိုတာတွေးလိုက်တိုင်းသမင်းတစ်လုံးဟာမျိုးမကြပဲနဲ့စားမရဖြစ်ရပြန်တယ်ဒီတစ်ခွက်တောင်းမယ်စဉ်းစားလိုက်တယ်ဩအဖေကိုဒီလက်နဲ့ဒီရေခွက်ပြီးခဲ့ဘူးလေဒီကနေ့တောင်းမယ်အဖေမရှိတော့ဘူးဆိုတာတတိယတိုင်းနောက်ဆုံးပြိတ္တရင်တောက်တောင်မတောက်တိုင်လောက်တဲ့ဘဝအထိသူခံစားနေရတယ်သူပြောတဲ့စကားလေးအဖေရှိတဲ့တော့ကအသက်အရွယ်ကြီးရင်းနေတဲ့အဖေရဲ့နာမှာရေချိုးခြင်းနဲ့ဆိုရင်လည်းတပည့်တော်ကရေအေးလေးလွင်ရေအေးလေးနဲ့လောင်းပြီးတော့အေးတဲ့ကြာစီမှာရေနွေးနွေးလေးလွင်လည်းပဲရေနွေးနွေးလေးနဲ့လောင်းပြီးနဲ့ဟောဒီတပည့်တော်ရဲ့လက်နဲ့အဖေရဲ့ကြော်လေးတွေရင်ပန်လေးတွေသတ်ပြီးတော့ရေချိုးပြီးတဲ့အခွင့်အရေးကိုတပည့်တော်ရခဲ့ပါတယ်ဗျာအရှင်ဘုရားတဲ့လုံခဲ့တဲ့ရပိုင်းကအဖေတပည့်တော်ကိုသေဝဲခွဲလွှဲပြီးထွက်သွားတဲ့အချိန်မှာဖြင့်တပည့်တော်ရဲ့လက်တွေနဲ့အဖေကိုရေချိုးခွင့်မရတာတွေပြန်တွေးလိုက်ပြန်တော့လေတပည့်တော်သည်အဖေကွင်းလုံးနဲ့ရက်ကစားပြီးတော့ဒီကနေ့အချိန်တန်အောင်ရေကိုတော့မချိုးနိုင်တော့သည့်အဒီစိတ်ထဲမှာပင်ပန်းကြီးစွာခံရပါတယ်မြတ်စွာဘုရားတတိပိဋကရေတော့မချိုးနိုင်ဘူးတဲ့ရေချိုးရင်လည်းအဖေရဲ့အပေါ်မှာတွေးတဲ့စိတ်ကဘယ်လိုမှဖြေမရတဲ့အတွက်ကြောင့်ပြိတ္တရေမချိုးဘဲနဲ့ကိုနေခဲ့တာအဖေတည်ခဲ့တဲ့နေရပြီအဲ့တော့ပြိတ္တရဲ့ဒီနေရာမှာစဉ်းစားကြည့်ပေါ့ဘုန်းကြီးတို့လောကလူသားအားလုံးတကယ်တော့မိဘရဲ့ဂုဏ်နဲ့ကျေးဇူးကိုတည်တတ်ကြပြီတန်ဖိုးထားတတ်ကြပြီဆိုရင်
တိတဲ့တန်ဖိုးထားတတ်တဲ့အချိန်ကြီးတော်တော်များများကပြိတ္တအသက်လေးရလာမှလာငယ်ငယ်လေးကအသက်လေးရလာတဲ့ချိန်အဖေနဲ့အသက်ကြီးလာကိုယ်ကလည်းအသက်လေးရလာတဲ့ချိန်ဒါတော်မှပြိတ္တလောကအတိနဲ့ဓမ္မအတိရင့်ကျက်တဲ့သာသမီတွေမှာဒီအတိရအတိရလိုက်တဲ့အချိန်ကျတော့ပြိတ္တအဖေကတော်တော်လေးအိုလာတဲ့အချိန်ပြုစုယူရခွင့်တော့ရပါရဲ့ကျေးဇူးတရားတွေကိုအာရပါရအဖေအနာမှာနေအမေနာမနေငါပေးဆက်မယ်လို့ခံယူချက်တွေကျင်းတော်နေပဲသင်္ခါရရဲ့သဘောတရားအရာပြိတ္တရင်တော်တော်များများသည်အဖေမိကပဲအရင်သိမသွားဘူးလားသိသွားပါတယ်ဗျာပြိတ္တရင်တည်သွားတဲ့အချိန်နဲ့ပြုစုတဲ့အချိန်ပြန်တွေးလိုက်တော့အတိဝင်တဲ့အချိန်နဲ့ပြုစုတဲ့အချိန်ဒီအလွန်နေတဲ့အခါပြိတ္တရင်မိဘတစ်ပါးဖြစ်ဖြစ်တစ်ပါးဖြစ်ဖြစ်ဘဝထဲကအပြည့်တိုင်တည်ခွဲခွဲသွားပြီဆိုရင်တော်တော်များများသားသမီးတွေဒီတတိလိုပဲတောကထံချက်နှိမ့်ဆက်မခံရဘူးခံရပါတယ်ဗျာပရိသတ်ရေလောကအသိတွေကျွေးလာရင်လည်းပဲလောကပေတဲ့အသိခံစားချက်တွေနဲ့မရှိတော့ဘူးဆိုရင်အဲ့ဒီမရှိတဲ့အဖေမေပေါ်မှာပြန်ပြီးတော့တွေးစိတ်တွေကများလာတယ်ဓမ္မအသိတွေအတိတ်တင်လာပြီဆိုရင်ဓမ္မအသိတွေများလာလေလေပရိသတ်ရေကျေးဇူးရှင်အဖေတို့အမေတို့ရဲ့ဂုဏ်ကျေးဇူးတွေကအတိတွေတိုးပွားလာလေလေအတိတွေတိုးပွားလာလေလေလွတ်သွားတဲ့ပြုစုခြင်းတွေမရတော့တဲ့ပြုစုခြင်းတွေဒီပရိသတ်ကြံခဲ့တဲ့သာသမီတိုင်းအတွက်ပူလောင်တဲ့တောကထံချက်ဒီမခံရဘူးလားခံရပါတယ်ဗျာခံရတယ်ဒီတော့မြတ်စွာဘုရားကတတိမေတတိမေပြုစုယူရခွင့်ရလိုက်တဲ့အချိန်လေးတွေကိုပဲရသလောက်လေးနဲ့ပြန်ပြီးတော့ကြည်နပ်ပါတတိရဲ့အဖေဟာဘယ်တော့မှပြန်မလာဘူးလေပရိသတ်သူပြောနေတာကပြောတော့ဘုရားပြောတဲ့စကားအဲ့လောက်ပဲပြောနေရတယ်ဒီတော့ပရိသတ်ရေတတိကမရသေးဘူးအရှင်ဘုရားတပည့်တော်ဟောဒီလောကကြီးထဲမှာလူသားမျိုးစုံနဲ့ဆက်ဆံလို့ကျင်လည်နေရပါတယ်မြတ်စွာဘုရားလူသားမျိုးစုံနဲ့ဆက်ဆံကျင်လည်ခဲ့ကြတဲ့နေရာမှာဖြင့်တပည့်တော်ရဲ့အဖေအမေရှိတဲ့လူသားတွေနဲ့ဆက်ဆံနိုင်မှလည်းပဲတချို့ပုဂ္ဂိုလ်တွေကတပည့်တော်တို့ကိုလူရမသွင်းပဲနဲ့ပြစ်ပေညာတော်နေတချို့အဖေအမေတွေကြပြန်တော့ကိုယ့်ရဲ့သားလေးတယောက်လိုပဲတပည့်တော်ရဲ့အပေါ်မှာယဉ်ဤခင်မင်စွာနဲ့ချစ်ခင်ကြတာများပါတယ်ဖေဟာသားရင်မဟုတ်တော့လေအဖေအမေတွေကတပည့်တော်ကိုသားတယောက်လိုမေတ္တာပေးတဲ့လူကြီးတွေနဲ့တပည့်တော်ဘေးမှာအများကြီးပါဗျာညီကိုမောင်နှမအရင်မဟုတ်တော့လည်းပဲညီကိုမောင်နှမအရင်လိုမေတ္တာမျိုးလေးနဲ့ပြီးတဲ့ပုဂ္ဂိုလ်လေးတွေမြောင်များစွာရှိပါတယ်ဖေဟာသာသမီအရင်မဟုတ်တော့လည်းပဲတပည့်တော်ရဲ့သားရင်သမီးရဲ့အရွယ်လေးလိုပါပဲတပည့်တော်ရဲ့အပေါ်မှာမေတ္တာပေးပြီးတော့ဖခင်တရားတို့တန်ဖိုးထားကြတဲ့လူငယ်လူရွယ်လေးများစွာတွေ့ရပါတယ်ဗျာတော်တော်များများသောလူသားတွေစီကတပည့်တော်မေတ္တာတွေရပါတယ်ဗျာကရုဏာတွေလည်းရပါတယ်ဗျာတပည့်တော်ရဲ့ကြီးပွားမှုပြည့်စုံမှုတွေအောင်မြင်မှုတွေပေါ်မှာလည်းမုဒိတာနှလုံးသားနဲ့အတူထွန်တွဲလို့ပြုံးပြနေတဲ့လူတွေနဲ့မြောင်များစွာရှိပါတယ်ဗျာသို့တော်လည်းပဲဟောဒီလောကကြီးထဲမှာရှိနေတဲ့လူသားတွေရဲ့အသွမ်းအတိုင်းဝိုင်းထဲမှာဘလောက်ပဲတပည့်တော်ပေါ်မှာမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့တရားတွေနဲ့ပြီးညာတော်လည်းပဲဟောဒီလောကကြီးထဲမှာဒီကနေ့ကွယ်လွန်ပြီးတော့တပည့်တော်ကိုခွဲသွားတဲ့အဖေတို့ပုဂ္ဂိုလ်မျိုးနဲ့တပည့်တော်ကိုမွေးပါပေးခဲ့တဲ့အမိလိုပုဂ္ဂိုလ်မျိုးကတော့ဘယ်တော့မှရှာမရနိုင်ဘူးဗျာတဲ့ဘယ်လိုမှမတူတဲ့မေတ္တာတရားဘယ်လိုမှနိုင်မရတဲ့ကရုဏာတရားတွေဘယ်လိုမှရှင်ပြောမရတဲ့မုဒိတာတရားတွေနဲ့တပည့်တော်ပေါ်မှာအလွန်ကိုချစ်ခဲ့တဲ့မိဘနှစ်ပါးဖြစ်ပါတယ်မြတ်စွာဘုရားတပည့်တော်ရှာကြည့်ပါတယ်ဗျာအလုံးကငါ့ကိုမေတ္တာကရုဏာမုဒိတာတရားတွေနဲ့တန်ဖိုးထားတော်လည်းပဲတကယ်တော့ရှင်ဘုရားတပည့်တော်တို့လောကလူသားတွေအချင်းကာယကံနဲ့ဘာမှမဖြစ်သေးဘူးဝစီကံနဲ့ဘာမှမပြောကြသေးဘူးဆိုရင်ကာယကံဝစီကံအကြောင်းအကျိုးတရားတွေဘာမှမရှိသေးခင်တော့သူကလည်းကိုယ့်ဘောမှာမေတ္တာတွေကြီးမာတယ်လို့ထင်ရတယ်ကိုယ်ကလည်းသူ့ဘောမှာချစ်တာတွေကြီးမာတယ်လို့ဖြစ်ခဲ့ပါတယ်အပြာနာမေတ္တာကရုဏာမုဒိတာတွေနဲ့အထင်လေးကြီးပင်ကြီးညာတော်လည်းပဲရှင်ဗျာအပြောလေးတစ်လုံးတော့အစင်မပြေအမူအရာလေးတစ်ချက်လောက်တင်းဆောင်သွားရင်
Any meta Karuna, Mudita, Upeka Diari, Jean like Dalo, Davido, Lisa, Yogi Tare, Duri, Diveni, Davido, Meta Karuna, Mudidari, Capido, Janu Yido, Tuikwa, Wajale, Duribe, Yavare, Taja. Holy Loga, Meta Karuna, Mudida, Omega, Sole, Yamason, Alone, Chijare, Duri, Tema. Davido, Jesus, Yamagino, Davido, Jesus, Yamigino, Pedoma, Pialago, Masawine, Pisa, Alona, Target, Mida, Gruna, Budita, Diamyoti, Ashibia, Davido, do Alona, Lulani, Mapie, Shadi, the Love Shop, Peluma, Matui, Naile, Ogomiana, Kijabari, yes, Mapia. Shamiana, Gubia, Daya, Davido, one Asatwino Maya, Dino Meta Garuna, Mudida, Ubekalo Sure, Fusine, Yamazo, Nalonane, the Viro, Pisa Chentatane, Chite, Ludaha, the Viro, Apene, Amelo, Bogomio, Noka Jima, Shalo, Peloma, Miane, Mupia, Daya. Shamayana, Meta Garuna, Mudida, Banshine, Chite, Dwaja, the Viro, the Lungedo Yaga, Fiji, Gala, Grega, Digani, Achidaya, Peluma, Balabi, Jaja, Beluma, Milumia, Kia, yes, Wapia. Shamadri, Naile, Konji, Zuriha, the Vido Adobiare, Agu Koniela, Jadwa, Doleve, Balabe, Chaja, Milumia, Bupia, Babino Lese, Dilo, Ludamio, the Vido Guarema, Locarema, not tap aside Twinsia, Machino Bupia. The tea shouted Saga, the Hoyo Alo, Nova, Twame, Swinyo, Brida, Mane Sagala, Mane Saga. Hoyo Loga Lema, Brida, Ludania, Chile, Chile, Laleta, Alo Mebo. Ago. Dini the Manana, Minazuli, Alu Neve, Loga, Lematose, Brida, Aloazome, Lupina Loga Male Pare, Asiwai Loga Male Pare, Pinai Loga Male Pare, Aloazoma Shide, Duri Brida, the Didi Yodolobe, Kobama, the Kani, J, Yasoni, to Adini, Toli, Duri, Yaso, Shidalu. Brida, Veda, Dia, Gruna, Dia, Murida, Diarini, Apiana, Tajare, Dudani, Machine. Do that is it that you don't ever do a dupe or think on. Amelia is oh, the Kevin or appear Messiah like the Lube. Other Lodi, Kaunega, Kosia, Kansa, Jelly, and Brina, as a low team of people. He then never Brina, told Ludari, Martin, she the Lube. Who you know, never Brina, Ludare, think about how me the young you did it, Pony Bay. Pony don't ever kidnap, ponies or a bull on so did it, Brina. Doda, one million, Brina, you are Lia, Twada, Doda, Kone Daria, Manali Yama. Manali Yaula, Zodega, alone, Nui Tweedy, a million way, a million way, Negani, Young Twada, Deepo Yeni. Eddie Aginia, Brina, Abu at that. Manali Hazi, Brina, at that Nazi. A million way, Negani, Sunday, Twade, going with the children, Brina, other than my thing on it, needed. Blanchiba. Huh? These are the Nishivi, Brida. These are the Nesre, Kala Miadi, Amiru, Abiru, Yingani, Twadalaina, Manili Madiro, Brida, Songaja, Gwilina, Aya Kadagana, Gumli, Gwili, Chiziali. Now, Lumusman, your body. And I celebrate, oh, me, Mashivi Melo, Edita Gamayoli, Tozide, Amimu, Mebu, Amiru, Aguzia, Sidide. Brida, Yinima, the Gay Kanzad. And a Luria, Brida, Kanzagway, Pony Gamia. Ponies of Brida, going Libuan, Digani, JD, Brida, Sway, Yuiga, Lord Neva, the Zaydi, Mita Gruna, Camilo, Amiga, Amilo, Bilo, Mita Dai, Anjigo Monova, Jigo Monova, Mita Dai, Auga, doesn't mean Mississippi Melo, doesn't mean Megovia. Brida, go Auga, Luria, go, 2 9 of Mita Dai. A golong siga, Eddie Kanzajadiani, go a goloma, Brida, 3 Kanzaleana, Haga, maybe Lube, Najigo Monoma Lube, Naduri Duma Lube, Nanima Lube, Brida, Pia Vido Kanzaleana.
Edo Soso at the tea, no the idea of breathing, Kila Reakama. Aloni, Meda Gruna, Morita, Apiana, Yale, Ludari, Yadiba, Todo leve breathing, Luda, Chinian Mupione, Tadanama, Tezoma needed, Poidama Chini, Chodorama, breathing. Sagali, the loan of Venuano, Kayagama Babu, Kamiana, I don't even when you many van it, Hadia Chokis, I took Nale, the Colombian. Only Punya, Puja, Chicken, look for me, Nabu, don't me, huh? But a leisure to the family, Kuma Chichi, Lulu, who told me a look together, I could not do a one way lady, only Chica, a leisure to the Amiayo, Zagali, the corner, Mini Boy, Demoni, the Manila of Zagali, that the low Mala dog, Puzo, the car mounted me down on it, a good day, Maria, the Garamani, I don't know, Ponya, the Tito, Georgina, Amali, Mayo Machine, Mizima, go do it, Yenuiti, Yadi, Hala. I do Aluma, I do the machine. Yeah, Pony Georgina, a meal, a palo, Tuesday, the gate, Piano, Jugo, a season machine, Bisa de Nalonane, Chite, Lu, Logama, Shaluya. Logama, Shalu, Maya was a brain. Aduni de Galado, Gadoli, Hadi Padalo, Tiabi. Ha bring the gate Quayabi, Bedoma Pianosone, the Wene, Quayabi, Sore Akajano. Now that's what I'm going to make no Quayan. Tigani, Mikalo Quayan, a good Chajamalim. Tigani, a famous machine, now Bedoma Pianosono was a Adibi. Eddie Aduba, Yamalegi, Ligua, Brida, Anosia, Piri. Maduni, Veda, Garuna, Mudidari, Kanzaya, Eddie Achinega, one is the other, Juliana. I am Shamadri Nine, Konji Zuri, and the Vido, Charge and the Lauja, Ashimaya, Banuwe, Ho, the Vido, Mina Mamupia. I go a baby, Konia, Benji, Doleme. Now there, Konanizo, the Vido, the Lonarema, the Vido, Jesus, and Pagi, the Yadoma, Hopa, Hupia. Now Konanija, the Vido, the Lonama, Pulu, the Tiawa, living, yes, of here. Mami name Marupia. The T-shirt. Shimia. The video they know the other Konazania, Ome Sene, the video at the Konazekala, the video a video Bogo, Shamadri, and Dweja, Nidi Balam, Jaja, the video, the Lona Maro, Mido Maya, Nema, Bumia Swapia. The D. The team of me time the Lord, Piana, breathe the Bina. Breathe the Yo Sijili Senadi. Idema breathe in our Jimure, Gadamari, Yamama. In our Jimure, in our body, Boajao, Mateno, Sigwe, Quayare, Ogurine, Paning. Boajao, Magalo, Sozo, City, Queno, Duare, Mozuma, Boarine, Paling. Breathe. Koya Lena, Chilolo, Yutano, Bodaku, South, not the meaning of my Yadabi Melu. The Gerana, Queto Ajale, Tanda, Kajano. Any Lenari, Zanimiari, Tanda, Yala, Viva Nabago, Tanda. Lena, Bari Below Sari, Pure Mini, the Gerana, Belu Man, Nice, Maya, Asatu Mayare, Viva Nabadi, Brenda, the Aka, the Way, Pubino, the We know the Brida that don't need that Nare, Chino, Joyame, Taramani, Poi Bigere, Sademala, Roma, Sademan, August Nausombaga, August Nausombaga, for you dealing on all I did. There's a kind of point of Pemania kind of Brida, dealing on Negama Bashi, the Buddha Shenomia, Swedo, Sire, now we know Buddha Shenomia, Bueno, Mugere. Mamori Yame, a sick guy, kind you do me, Homa Sida, Kaingani, a dead young bounty, Mabori Bay, a sea, use that sheep. Tinagu, Buzo Yanane, Ajana Jama, Sarabia, Library, Gay, Doning Ayadan, Library, Buzo Botuana. Mabrida, Himale, Pemanda, who are the Pemani Melutena, Dodo. Payasi, 20 days, and a sick king or nigger, who are the Pemani Melutena, Nani. You know, he played that William, they out one is. But about Yadwana, Buddha Shinomia, so they don't know Mugia, Bori Yamini, one,
ရောင်တိုင်းကနေတစ်စစ်ပေါက်လာတဲ့ဘောဓိပင်မျိုးအစစ်ပင်မျိုးအစစ်ကိုဖူးတဲ့ဖူးရတာလည်းမလွတ်လို့ပြိတ္တသူကအပေါ်မှာပဲတခါလေဘောဓိပင်ကြီးကိုပတ်တာပြီးတော့အပေါ်မှာလို့ဖြစ်နေသူကုန်းပေါ်မှာအဲ့မှာအောက်ကလေကားနဲ့တကားပေါက်နေတဲ့ကျွတ်တို့မှလည်းပြိတ္တရေတခါလေအလူငွေတွေထည့်နေပြီးတော့ပြောပြတယ်ငါမြန်မာနိုင်ငံမှာတရားဟောတာဟိုကဗုဒ္ဓဘာသာနိုင်ငံဆိုသူကလေးစားပါလေငါမြန်မာနိုင်ငံမှာတရားဟောတဲ့ဘုန်းကြီးတို့ငါဒီကအကြောင်းတွေဟောရအောင်တိကျပြန်ပြောရမှာငါတက်ချင်တယ်အကျိုးကြောင့်ပြောရတဲ့ဗန္ဒီတက်တော်တက်ပါတဲ့ဘလောက်ပဲအချိန်ရမလဲဆိုရင်3မိနစ်တော့အချိန်ရမယ်အမလီပရိသတ်ကြီးကိုဘုရားရဲ့ကိုဘွားဘောဓိညောင်မင်းဖူးဖို့တော့သူများနိုင်ငံမှာရောက်နေတော့3မိနစ်ပဲဖူးရတာအဲ့ဒီ3မိနစ်ဖူးဖို့ရဖို့ကျွတ်တော့ကလေလှူလိုက်တာဒေါ်လာ1000လောက်ရှိတယ်အဲ့ပေါ်တက်ခွင့်ရမို့ဒါ3မိနစ်ဆိုလဲ3မိနစ်ပေါ့ဘုန်းကြီးတက်တယ်စိတ်ထဲမှာလည်းပြိတ္တိအစာနဲ့ဩဒုဘုရားရဲ့သတင်းသုံးတော်မူခဲ့ရပရိဘောဂဇေဒီထိုက်တဲ့ဘောဓိပင်မျိုးအစစ်ပဲဆိုတဲ့စိတ်နဲ့တက်သွားဟာပြိတ္တိရဲ့ဖူး3မိနစ်ဆိုတာကြီးကလည်းနောက်ကဂိမ်းတော့ကဲသူကတော့3မိနစ်တွေ4မိနစ်တွေငါတော့ဆွဲမချရတော့ဘောဆိုတဲ့ခါလေဘာမှပြောမလဲကလာဘုန်းကြီးကျုပ်ကနေခေါ်မှကြတယ်ကျုပ်ကဘာလို့မျက်စိစုံမိတ်ထားတယ်ဟုတ်လားမျက်စိစုံမိတ်ပြီးတော့ထိုင်လဲဥချဖို့ကမလွယ်ဘူးဘောဓိပင်ကဘုန်းကြီးနဲ့ဆိုရင်12ပေလောက်မှကွာတယ်အဲ့မှာဝင်လို့မရဘူးအဲ့တော့ကာထားတဲ့နေရာနဲ့ပြိတ္တိမျက်စိစုံမိတ်ပြီးတော့ဘုရားဘူးဖိုးလဲပြီးတော့ပြိတ္တိမြန်မာနိုင်ငံတက္ကသိုလ်တနိုင်ငံလုံးမဟုတ်ပါဘူးမြန်မာနိုင်ငံကနေတက္ကသိုလ်လုံးမှာရှိတဲ့တတ္တဝါတွေအားလုံးကဲဘုရားနဲ့တွေ့နေတယ်လို့ဘုရားရှင်ပါပဲမေတ္တာတွေဆုတွေတောင်းမယ်မေတ္တာတွေပို့ဆုတွေတောင်းဘလဘုန်းကြီးကနောက်ကနေဗန္ဒီဒါကြားကြလို့သူခေါ်လေကွာလေပြောလေပြောလေဗန္ဒီအသာမရဘူးပြိတ္တိအဲ့ဒီမှာတကားလေးကြားတော့အာနာတော့6မိနစ်လောက်နဲ့9မိနစ်လောက်ရှိရောညလုံးနဲ့သူကကိုယ်တစ်ချက်ဖွင့်သူကရှစ်တဲ့မှာရက်နေပြီဗန္ဒီ please ရေဘာလဲရေပြောနေမှာဘာသွားတတိယလဲဆိုပြိတ္တိဘုန်းကြီးရဲ့အဖေဘုရားကြီးအဖေနဲ့အမေကိုပို့မယ်ဆိုပြီးတော့အဲ့ဒီခေတ်ကပြိတ္တိ2003ခုနှစ်ကကျောင်းတိုင်ဘုန်းကြီးဖြစ်တာ2001ခုနှစ်မှာဖြစ်တာပြိတ္တိအကူမွေဆိုတာအဝေးကြီးကျောင်းဆောက်ဖို့ဆိုအဝေးကြီးဟောအဖေနဲ့အမေကိုရတဲ့ဓမ္မပူဇာလေးနဲ့အရင်ဆုံးဘုရားကြီးပို့မယ်ဆိုဆုထားရကနေပြိတ္တိ passport ထွက်လာတဲ့အချိန်ကျတော့အဖေမရှိတော့အဖေကဖြစ်လိုက်တာကတလားလောက်ပဲအဆုတ်ကန်စားဖြစ်ပြီးချက်ချင်းကြီးအိမ်မက်မတ်တယ်လို့ပြောင်းလာ passport ထွက်လာတဲ့အချိန်မှာဘုန်းကြီးက passport လေးကန်ပြီးဖြစ်မှဖြစ်ရတယ်အဖေသူကဘုရားကြီးရောက်ရင်ဆရာတော်ဘာတွေရွတ်မှလဲအဖေဒါတွေရွတ်ဒါတွေကောင်းသူကကြက်ပြီးပြီသူကကြိုရွတ်ထားတာဘုရားရောက်ရင်ရွတ်မယ်စိတ်ကူးရင်ရင်ထားတာအဲ့တော့ပြိတ္တိဘုရားကြီးကတော့လည်းအဲ့ဒါတခါအခုမဟာဗောဓိပင်နဲ့ရောက်ရောဘုန်းကြီးမှလေသို့တက်သွားတာအဖေငါပြောတော့ကဗုဒ္ဓဂယာအကြောင်းပဲပြောလို့သူဗုဒ္ဓဂယာတွားကျင်တဲ့စိတ်ကြီးများခဲ့တာဒီမှာဗောဓိပင်ပွေရဲ့အစစ်သာပြောလိုက်မယ်ဆိုရင်အဖေအဲ့ဒီနေရာလေသူတွားကျင်မှာဆိုရင်အတိအကျပြိတ္တိကျော်လည်းပဲမျက်ရည်ကြားသည့်အထိမရောက်ပြီပဲလေရင်ထဲမှာဆိုးသွားတာနောက်တဲ့ဘာစုံတောင်းကြီးဘာလုံးဝမှတော့မသိတော့ဘူးပြောချင်တာကပြိတ္တိအဖေတွေအမေတွေများမရှိတော့ဘူးတည်သွားကြပြီဆိုရင်လေအကောင်းလောကဓာတ်လေးတွေနဲ့တွေ့ပြီဆိုရင်ဟာဒီနေရာအဖေကိုမပို့လိုက်ရဘူးအမေကိုမပို့လိုက်ရဘူးဒါလေးကိုအဖေကိုမကျွေးလိုက်ရဘူးအမေကိုမကျွေးလိုက်ရဘူးဆိုတဲ့ခံစားချက်ပြိတ္တိစောစောပြောသူဒီကလို့ဖွင့်လိုက်တာမှမိပြည့်ရည်ကိုချက်ချင်းကိုအလင်းတက်ဝင်လာပြီးတော့ချက်ချင်းကိုပြိတ္တိစိတ်ကိုပြောင်းသွားတာအဲ့ဒါဘုန်းကြီးကိုယ်တိုင်ပဲပြိတ္တိအဲ့ပေါ်မှာဆိုးတဲ့နင့်နဲ့စိတ်လေးနဲ့ချက်ချင်းတတိယလိုက်တယ်အဖေပြုခဲ့တဲ့ကုသိုလ်တွေအဖေကိုအရင်ဆုံးအမျှဝေပါတယ်အဖေကုသိုလ်အမျှယူတော်မူပါနာမည်လေးနဲ့ကိုကြာကြာနာနာပြီးတော့နောက်ဘဝမှာဘုန်းကြီးလည်းပဲတရားသူတရားမြတ်မပြီးသေးဘူးဆိုရင်ဒီအဖေဒီအမေပြန်ဆောင်တဲ့အခါဒီလိုမျိုးမဖြစ်ပဲနဲ့အဖေအမေရဲ့ဆန္ဒကိုဘဝထဲမှာတည်းကြအောင်ပြုနိုင်တဲ့သားကြီးဖြစ်ရပါစေအဖေဆိုပြီးတော့ဘုရားမှာတခါတည်းဆုတောင်းနေပြောချင်တာကပရိသတ်တွေအစားသွင်းမရတော့ဘူးဆိုတဲ့အသည့်ဒီအကောင်းလောကဓာတ်လေးနဲ့ကြုံလာပြီဆိုရင်လည်းပဲပြန်ပြီးတော့ရင်ကိုနှိုးလိုက်တာပရိသတ်တော်တော်လေးနေနေခံစားရပါတယ်အဲ့တော့ပရိသတ်တက္ကသတိမှာအဆိုးလောကဓာတ်လေးနဲ့ကြုံရပြီဆိုတော့ရောတန်းတလိုက်တာဒီပရိသတ်လင်သားနဲ့ဇနီးမယားသားသမီးကိုတန်းတတာများလားမိဘနှစ်ပါးကိုတန်းတတာမိဘနှစ်ပါးမရှိတော့ပေမဲ့ဘုန်းကြီးတို့ဒီပရိသတ်အဖေအမေဆိုတဲ့တခြင်းလေးများဒီဘဝသာနောက်ဆုံးအချိန်ထွက်သွားမယ်ကုန်သွားလားကုန်ပါပါဗျာ
အဲ့ရတဲ့မှာဘုံလဲလို့ဆင်းရဲပြီးယောဂဝိနာနှိမ့်ဆက်ပြီးညီးတာတော့ပြိတ္တိတော်တော်များများဒီဗုဒ္ဓဘာသာဆိုတော်လည်းပဲဖရာလို့ညီးတာများလားအမေလို့ညီးတာများဒါပဲဒါကြောင့်ပြောချင်တာအကောင်းလောကရန်နဲ့တွေ့အဆိုးလောကရန်နဲ့တွေ့ဘဝထဲမှာပြိတ္တိကြာကျန်တဲ့လောက်ကြာမမေ့နိုင်တာကတော့အဲ့ဒီအမေနဲ့အဖေရင်းဟုတ်မလားအခုဒီမိသားစုတွေဘုန်းကြီးတခါကြီးအဖေဆိုတော့အသက်ထဲမှာဒီထဲမှာပြစ်မပါဘူးဒီမှာမိခင်ကြီးရတော့တစ်နှစ်ကလို့ပြောတယ်နှစ်နှစ်ဆိုတာသူတို့မမေ့တယ်လို့နောက်နှစ်20ဆိုရင်ပြီးပါမလားမမေ့နိုင်ဘူးဒါကြောင့်မမေ့နိုင်တဲ့အခါကျတော့ပြိဿကြီးအမေကိုဂုဏ်ကျေးဇူးတွေပေးဆက်တဲ့အနေနဲ့ဟောဒီကနေ့ဓမ္မပူဇာသဘင်ကြီးနဲ့ကျေးဇူးဆက်နေတယ်ကြာကျင်တော့ကြာမမေ့နိုင်ဘူးဆိုတာကိုမျက်ရည်နဲ့သက်သေတွေပြပြီးတော့ဘေးအချိန်ဘလောက်ပဲခန္ဓာရည်ရှိတယ်ပြောဘဝမှာပြိဿရဲ့အစိုးလောကရန်လေးနဲ့ကြုံလာရင်လေရှင်ထဲမှာအမေသာရှိရင်လေအဖေသာရှိရင်လေဆိုတဲ့အာကိုတဲ့တောင်းတစိတ်လေးတည်ပြိဿရဲ့မျက်လုံးအိမ်ကမျက်ရည်ခေါ်စရာလိုသေးတယ်အလိုလိုကြမလားအကောင်းလောကရန်လေးနဲ့တွေ့ပြီဆိုပြန်တော့လေဟာအမေသိကြိုက်တာအဖေသိကြိုက်တာဆိုတဲ့အတိလေးဒီစားဖို့ရအောင်ပြိတ္တိလှမ်းတဲ့လက်ဒီအလုံးလုံးတွန့်မသွားဘူးတွန့်သွားတယ်ဒါကြောင့်ဘုန်းကြီးကနားလည်ပါလေအလုံးသောလူသားများသည်ပြိတ္တိရှာမတွေ့နိုင်တဲ့ခုံကျေးဇူးပိုင်ရှင်အဖေနဲ့အမေရဲ့နေရာမှာအစားထိုးစရာမရှိတဲ့အတွက်ကြောင့်ကြာကျင်သလောက်ကြာလောကလူသားတွေနဲ့များကြီးပတ်သက်ဆက်ဆံနေကြာကျင်သလောက်ကြာမမေ့နေပဲအခုတတိပြိတ္တိမေ့လို့ငိုနေတာလားတတိယလို့ငိုနေတာတရိယာလို့ကိုနေတာဒီတော့အလုံးအဲ့ဒါပါပဲဘုန်းကြီးတို့လည်းပဲဒီကနေ့ဒီတတိလိုပဲဖြစ်ခဲ့သလိုဒီကနေ့အလူရှင်မိသားစုများလည်းပဲမိဘနှစ်ပါးရဲ့မှာကြာခြင်းတော့ကြာမမေ့နိုင်တဲ့အတွက်ကြောင့်အလုံးစိတ်ထဲမှာတရိယာနေမှာမှန်ပါပဲဟုတ်လားဒီတော့မှပြိဿရဲ့မြတ်စွာဘုရားကတတိမင်းနဲ့ဟောဒီလောကကြီးထဲမှာလူသားအလုံးအတွက်အမေနဲ့အဖေဆိုတာမေတ္တာကရုဏာမုဒိတာဥပေက္ခတရားအစစ်ကြီးနဲ့နှလုံးသားထဲမှာပေးဆက်ခြင်းနှလုံးသားနဲ့သာချစ်ခဲ့တယ်ဆိုတာကဘုရားကိုယ်တိုင်လေးပဲသိပါတယ်။အဲဒီကြီးမားတဲ့မေတ္တာကရုဏာမုဒိတာဥပေက္ခကျေးဇူးတရားများကိုရှာမတွေ့နိုင်တဲ့လူသားတွေနဲ့ပဲဆက်ဆံနေရတဲ့အတွက်ကြောင့်ကြာရင်သလောက်ကြာမမိနိုင်ဘူးဆိုတဲ့သဘောတရားကိုလည်းငါဘုရားလက်ခံပါတယ်။ငါဘုရားနားလည်ပါတယ်တတိဒါပေမဲ့တတိကိုငါဘုရားပြောချင်တာကမင်းဒီတိုင်းပဲငိုနေုံနဲ့တော့မပြီးဘူးဒီတိုင်းကြီးပဲအဖေကိုတတိယပြီးတော့မအိမ်မစားရေတောင်မချိုးပဲနဲ့ဒီဘဝကြီးဒီတိုင်းကြီးဆက်သွားရင်မင်းမနေပြီတတိမင်းအဲ့တော့မြတ်စွာဘုရားကငါမမိတ်နိုင်ဘူးတတိတယ်ရှင်းလုံးကသူတော်ကောင်းတွေလည်းပဲအမေအဖေမွေးလို့လူဖြစ်ကြတာကြီးအမေဖေမွေးလို့လူဖြစ်တဲ့အတွက်ကြောင့်အမေဖေတွေသိဆုံးသွားတဲ့အချိန်မှာတဲ့ပညာရှိသူတော်ကောင်းတွေပြောတဲ့ခေါ်တဲ့စကားကိုနားထောင်ပြီးရင်အဲ့ဒီလမ်းစဉ်အတိုင်းကျင့်တဲ့တတိများသည်အမေအဖေသိတော်လဲပဲအငိုတိတ်သွားတဲ့အဆင့်ကိုရသွားကြတယ်ဘိသိက်အမေဖေရှိကလူတွေရောမရှိခဲ့ဘူးရှိပင်ရှိရတော့လည်းပဲအမေအဖေတည်တဲ့အချိန်မှာပညာရှိသူတော်ကောင်းတွေပြောတဲ့စကားဟောတဲ့တရားကိုနားထောင်ပြီးရင်အဲ့ဒီအတိုင်းကျင့်သုံးတဲ့အခါမှာအငိုမျက်လုံးအိမ်ကမျက်ရည်တွေတိတ်ခဲ့ကြပါတယ်တတိမင်းအဲ့တော့မှတတိမင်းကတောင်းတယ်အရှင်ဘုရားတပည့်တော်တာမန်လူသားနားမလည်နိုင်တဲ့အတွက်အရှင်ဘုရားအတိတ်ကဇက်ကြောင်းရှိရင်ပြန်ပြောင်းလို့ဟောပေးပါဗျာဒီလိုမျိုးရှောက်တာတရားတောင်းတယ်ပေါ့ဟုတ်လားအဲ့တော့ဒီကနေ့ဘုန်းကြီးပြောချင်တာအဲ့ဒါပါပဲဒီကနေ့အလူရှင်တွေအဖေလည်းမရှိတော့ပါဘူးအမေလည်းမရှိတော့ပါဘူးအဖေအမေရဲ့ပေါ်မှာတတ်တနေတဲ့စိတ်တွေလည်းရှိကြပါလိမ့်မယ်လွန်လျက်နေတဲ့စိတ်တွေလည်းရှိကြပါလိမ့်မယ်တန်တာလွန်လျက်နေတဲ့ဟောဒီစိတ်ရဲ့တန်ချက်ကဒီကနေ့ဟောဒီနှလုံးသားမှာသောကမျက်ရည်တွေမကြရင်တော့မှသောကတန်ချက်တော့ရှိနေပါလိမ့်မယ်ကျန်တဲ့လူတွေရဲ့နှလုံးသားထဲမှာလည်းဒီလိုမျိုးသောကတန်ချက်သည်တနေ့မဟုတ်တနေ့တစ်ချိန်မဟုတ်တစ်ချိန်မရှိခဲ့ဘူးလားရှိခဲ့ပါပါဗျာရှိခဲ့လိမ့်မယ်ဒါကြောင့်မြတ်စွာဘုရားကတတိမင်းနဲ့သောကတန်ချက်နှိမ့်ဆက်ခံနေရတဲ့အချိန်မှာ
ငါဘုရားမိတ်ကြားတဲ့ဒီတရားလေးကိုမင်းခဏလောက်နာကြည့်ပါမြတ်စွာဘုရားအဲ့ဒီကြမှာတရားဟောတယ်တတိမင်းလွန်ခဲ့သောအတိတ်ရှိခါဗာရဏသီပြည်မှာဖြစ်ခဲ့တဲ့အကြောင်းလေးကိုငါဘုရားမိတ်မယ်မှန်လားပါဗျာမိတ်ပါဗျာမတန်တော့ဒီနေ့ဓမ္မဒါနအလူရှင်တွေအလုံးလည်းဘုန်းကြီးလည်းပါတာပါပဲဘုန်းကြီးလည်းပဲအဖေဆုံးသွားတာ17နှစ်တောင်ရှိပါအဲ့တော့မြတ်စွာဘုရားမိတ်တယ်တတိမင်းတဲ့ဗာရဏသီပြည်မှာဗျမတတ်မင်းကြီးအုပ်ချုပ်တဲ့အချိန်တုန်းကတတိမင်းလိုပဲမိဘရဲ့ခုံကြီးစုတွေကိုအလွန်တိတက်တန်ဖိုးထားတတ်တဲ့တတိကြီးတရားအခုတတိဖြစ်နေသလိုပဲသူ့အဖေသေဆုံးသွားတဲ့အခါမှာစားလည်းမစားနိုင်အိမ်လည်းမအိမ်နိုင်ရေလည်းမချိုးနိုင်ဘာလို့မှလန်းလန်းဆန်းဆန်းမလုပ်နိုင်ပဲနဲ့အဖေရဲ့အုတ်ခုဘေးမှာပဲအချိန်တိုင်းသွားပြီးတော့ငိုနေတဲ့ဘဝကိုသူနေတိုင်းဖြတ်သန်းနေရတယ်အဲ့တော့လည်းတတိကြီးပဲမလေးနိုင်အဲ့တော့မင်းတဲ့တတိဘာဖြစ်လဲသူ့အဖေကွယ်လွန်သွားတဲ့အခါရုံလောင်းကြီးကိုမိသိညိုအဖေဆိုတဲ့တန်ရောချိန်ကမပြောင်းတော့လေအဲ့ဒီအယူလေးတော့ငါ့ကိုကောက်ပေးကြပါကွာတဲ့ရုပ်အလောင်းကြီးထားရင်ပုတ်သွားမှဆိုလို့ထားမရပေမဲ့အဖေအယူလေးတော့ငါထွတ်ထွတ်မြက်မြက်အိုးလေးနဲ့ထည့်ပြီးတော့အယူအိုးစီဒီလေးတည်ပြီးတော့ငါပူဇော်ပါရစေတတိယသုတ်တန်ကနေပြိတ္တရဲ့အယူကိုအိုးလေးနဲ့ထည့်သူအလွန်တန်ဖိုးထားတဲ့ဥယျာဉ်ကြီးရဲ့အလယ်မှာပြိတ္တရဲ့ဘာလို့လဲဆိုရင်အဖေအယူအိုးလေးကိုထည့်ဒီကနေ့ခေတ်နဲ့ပြောရင်ခပနာသွင်းလိုက်တယ်ပြီးတော့မှအယူအိုးစီဒီလေးတည်နေတိုင်းပြိတ္တရဲ့အဲ့ဒီတတိစားရင်ရောက်တော့မယ်ဓမေလေးခုတော့မယ်ကြတယ်ဩငါကတော့ဟောဒီမှာအာရပါရတဲ့ဓမေလုံးလေးကိုစားဖို့ပြင်ဆင်လို့နေပြီကွယ်လွန်သွားတဲ့ငါအဖေအသက်ထင်ရှားရှိတဲ့ကာလတော့အဖေရဲ့ပါဇက်ကလေးမလွတ်တယ်လို့မဟာတဟအချိန်လေးမှဖြင့်ငါရဲ့လက်ကလေးနဲ့ဟောဒီလိုဓမေလုံးလေးကိုငါကိုယ်တိုင်ခွန်လို့ပြီးခဲ့ဦးတယ်ဘိသေအဖေကိုဓမေခွန်တာလေးကိုသတိရသွားတဲ့အချိန်ကျွေးကျင်တဲ့လက်ကအဖေဆိုကျွေးဖို့သွားပြီမဲ့ခံယူတဲ့အဖေပါဇက်ကသူ့ရှိမှရှိသေးလားမရှိပါဘူးဒီတော့ကျွေးခွင့်မရတဲ့ဓမင်းတစ်လုံးကိုမြူမကြနိုင်အောင်ဆင်းရဲပင်ပန်းစွာခံစားရတဲ့အချိန်ဓမင်းလုံးလေးကိုချပြီးတော့ဓမင်းမစားဘဲနဲ့အဖေရဲ့ခုဘေးမှာသွားပြီးတော့အာရပါရနဲ့ငိုရပြန်ဓမင်းမစားတဲ့ပြိဿရဲ့ဓမင်းစားရင်လည်းတတိယမြူမကြတော့အဖေခုဘေးမှာအဖေမရှိတော့သားတယောက်လည်းဘလို့နေရမှာတော့အဖေကိုကျွေးနေတဲ့လက်သားပါဇက်အဖေပါဇက်တွေကိုထည့်လို့မရတော့ဘူးအဖေရဲ့နာပါဦးဓာပါဦးအယူကြီးတယောက်လို့ပြောပြီးတော့မို့တော်တော်လေးပင်ပန်းလာတော့ပြန်လာပြိဿရဲ့စောစောပြောလို့အစာအာဟာရလေးကျွေးကြီးရောက်တော့တတိယပြန်မစားနိုင်ရေမိုးချိုးကြီးရောက်တော့တတိယပြန်မစားနိုင်တတိယတိုင်းဥယျာဉ်တွေကအဲ့ဒီအယိုးအုပ်ခုအယိုးစီဒီဘေးမှာပဲတွားပြီးတော့ငိုးနေတာအဲ့ဒီတတိမှာပြိဿရဲ့ဟာသူဘယ်သူတိုးလာလဲဆိုရင်ဖယားလောင်းကလည်းသူဇာတလို့အမည်ရတဲ့သားလေးအဖြစ်နဲ့တတိယသားဖြစ်နေတယ်ဘယ်သူလဲသူဇာတတော့သူဇာတဆိုတဲ့သားလေးကသူ့အဖေကိုကြည့်ဩငါဖေအဖိုးရဲ့အုပ်ကိုဘေးမှာပဲနေတိုင်းစားလည်းမစားတောက်လည်းမတောက်ရေမူးတော့မချိုးပဲနဲ့ဘုံရင်းနဲ့ပဲအချိန်ကုန်လာတာတပြေးအသားရည်လေးလည်းကြုံနေလာပြီးအသားရည်တွေလည်းမလန်းဆန်းတော့ဘူးအဖေဒီတိုင်းသာဆိုရင်တော့ကျမ်းမာရေးနှိမ့်ဆက်လို့အဖေကမြန်မြန်သိရင်ငါအဖေဇာပနာဝေးလုံးရလိမ့်မယ်ထင်တယ်ဒီတော့ငါအဖေကိုဘယ်လိုများသဘောပေါက်အောင်ငါအကွက်ဆင်ရပါမလဲကလေးရပြိတ္တိုင်သားလို့ဆိုတော်လည်းပဲတာမန်လူသားဟုတ်ရဲ့လားဟုတ်ပါဘူးဗျာဘယ်လိုလူဘုရားလောင်းဆိုတော့ပြိတ္တိုင်သားလေးရလေအဖေကိုကြည့်ပြီးငါဘယ်လိုများအဖေကိုတရားပြရပါမလဲစဉ်းစားနေတယ်တနေ့ကျတော့သူတို့နေတဲ့ရွာရဲ့ထိနွားကြီးတစ်ကောင်ကသိရောပြိတ္တိုင်ပါပြန်နွားကြီးတစ်ကောင်သိတော့ပြိတ္တိုင်နွားသိရွာတိုင်းမှာတကားတဲ့ကလေးတွေဟွာဝိုင်းကြီးဒီဝိုင်းကြီးဆိုလေဒီသုဇာတသားလေးရတယ်နွားသိကြီးသွားကြည့်ဟာအကြံများပြီဒီနေ့ငါအဖေကိုတရားအမြင်မြင်နိုင်ဖို့ရန်အတွက်ငါလုပ်လို့ရပြီချက်ချင်းမိတဲ့လက်လက်ဆက်ဆက်မြစ်တွေကိုသွားရင်ရထုံးကြီးကိုယူချက်ချင်းအိမ်မှာရေပုံးနဲ့ရေတွေထည့်ရထုံးကတစ်ဖက်ဆွဲရေပုံးကတစ်ဖက်ဆွဲပြီးတော့ရွာထိပ်ကနွားသေးကြီးနားမှာတခါလဲချပြီးတော့သုဇာတတတိသားလေးကဘာလုပ်လဲဆိုပြိတ္တိုင်
Nói ở trên nhà bị tha đi biết sao nhau biết lấy đất sân sân đi cũng mà gì là nói biết sao bảo ô nói biết mà sao thì là mà sao gì tao bảo ô nó bây giờ du du bio bị đuổi đi nói biết sao bảo ô nói gì tao bảo ô bây giờ nó thì là gì nó thì rồi đi cho nên là hết tất cả đã vào lúc này là này mà biết mà nhiều đuổi điคุณก็ပြောတယ်น้อยถ้าบ่าซาบ่าမြက်ซาบ่าဦးလက်လက်ဆက်ဆက်လေးအခုမှရွာတိကရိတ်လာတာပါဒီလေးတော့ဘောအခုမှအေးရခတ်လာတာပါဘေးကနေဟဲ့သူစားတာနေယူနေလားအဲ့နော်သိကြီးလေနွားသိကြီးဘယ်လိုလုပ်ပြီးတော့တစ်ပြက်စားမလဲပရိသတ်ရဲ့ဆိုတဲ့လူတွေကဆိုပြောတာပြောဆိုလက်မကြည့်ဘူးသူတို့ဘာပြောပြောနွားကြီးမြက်စားပါဦးဒီတော့ဘောကလေးလေးကပရိသတ်လူလိုပြောနေတယ်ဟိုလူကပြောမရဒီလူကပြောမရဆိုတော့ဒီကျော်ရရလူတွေကတတိအိမ်သွားတတိသာသူဇာနာတော့ယူသွားပြီထင်တယ်ဟဲ့ဘာဖြစ်လို့လဲဘာဖြစ်ရမှလဲတတိရွာတိတ်မှာသေးနေတဲ့နွားသေးနာမှာလေအမလီရက်မဲ့လက်လက်ဆက်ဆက်ရက်ပြီးတော့ရထုံးကြီးကတစ်ဖက်ရေဟုံးကြီးကတစ်ဖက်နွားသေးကိုမျက်စားပါရေတော့ပါဆိုပြီးတော့မျက်တွေကျွေးရေတွေတိုက်နေတယ်ကျုပ်တို့ကဒီပညာမဲ့နေတဲ့ယူနေတဲ့ပြောတာလေနားမတော်ဘူးတတိလုတ်ပါတတိသာတော့ယူသွားပြီထင်တယ်ပြိတ္တိမိဘများရဲ့မေတ္တာအဲ့ဒီဇတ်တော်မှာတခုပေါ်လာတယ်တတိမင်းအဲ့ဒီအချိန်မှာအဖေကိုတန်းတားတဲ့စိတ်နဲ့အိမ်ရှိမှပြိတ္တိအဖေအတူနေခဲ့တဲ့ကလထိုင်လေးမှာလက်ရန်လေးပေါ်မှာခါတဲ့ခေါင်းလေးတင်ပြီးတော့အဖေကဒီချိန်တုန်းကအဖေကအပေါ်ကလေသားကိုခေါင်းလေးပုတ်ပြီးတော့ဆုံးမနေရလေအဖေရဲ့ထားပါအောင်အဖေရဲ့သားကိုဆုံးမပါအောင်အားရပါရပြောပြီးတော့ရှက်ကြီးတယ်ငိုးနေတဲ့အချိန်ရွာတွေကလူတွေကတယောက်ပြီးတယောက်တင်သားလေးယူနေတဲ့ဒီနေ့နွားကြီးကိုသိနေတဲ့နွားကြီးမျက်တွေကျွေးနေတဲ့ရည်တွေပြီးနေတယ်လည်းပြောရော။သားယူနေတဲ့ထင်တယ်ဆိုရင်အတိအကျစောစောလုံးကပြိတ္တိအဖေသေးလို့ကြားတဲ့မျက်ရည်အကုန်တိတ်ဟာဘယ်မှာတော့ရွာတွေမှာဟာပဲဖြစ်မလဲဗျာကျုပ်သားလေးဗာမြတ်ဖြစ်လဲပြီပြိတ္တိ။အော်မိသားတို့နှလုံးသားအဖေသေးလို့ငိုနေတဲ့တောကတန်ချက်သားဆိုတဲ့အတန်ကြားပြန်တော့ပြိတ္တိအဖေချက်ချင်းမေ့ပြီးတော့သားစီပြေးတာသားစီပြီးတော့လေပြိတ္တိသူ့အဖေကလာတော့လေသူ့ဇာတာလေးကတော်ကြီးဆပ်ပါဦးထပ်ပါတော့မျက်လက်ဆက်ဆက်လေးဆပ်ပါဦးဟာဒီမှာရေပုံးထဲမှာရေပြည့်ကတောက်ပါဦးသူ့ဘေးကမတရပြီးအပေါ်ကနေသူ့သားကိုသားသူ့ဇာတာမင်းဘာတွေပြောနေတာလဲငါသားလေးအဲ့နွားသေးကြီးနွားသေးကြီးကဘယ်လိုလုပ်ပြစားနိုင်မလဲရေတောက်နိုင်တယ်ငါသားကြီးဟာအဖေသားလေးသားပါဗျာဆမ်းပါဘာကျုပ်ပြောပြန်သားဒီတိုင်းဆိုရင်ငါသားလေးပညာတွေမေ့သွားပြီတတိတွေကင်းသွားပြီငါသားကိုအကုန်လုံးကအယုလို့ပြောနေကြပြီငါသားရဲ့ပညာတတိကင်းတဲ့လူကိုအယုလို့ခေါ်တယ်ငါသားရဲ့တရားလုံးပြောနေလိမ့်မယ်ဒါလေးတတိထားပါမပြတ်သေးကိုယ်လည်းမပြတ်သေးခြေနဲ့လည်းမပြတ်သေးအမြည်လည်းမပြတ်သေးအကောင်ပဂတိတိုင်းအတိုင်းရှိကြတော့မှသာနှိုးကြွေးနေတာကိုသိနေတဲ့အတွက်ထမစားနိုင်ဘူးဆိုရင်အဖေရဲ့အဖိုးအဖေရဲ့အဖေသားရဲ့အဖိုးအဖေရဲ့တည်သွားလိုက်တာအလောင်းတော်ပြာကြလို့အယိုးပဲကျန်တော့တယ်ကျန်တဲ့အယိုးတော်ကိုယ်ထဲမှာပြိတာလို့မြင်အောင်မမြင်ရပါဘူးအဖေဘာဖြစ်လို့အဲ့အဖေကအယိုးပဲကြံပြီးတော့မမြင်ရတဲ့အယိုးကိုဘေးမှာအဖေကပညာတတိတွေလွတ်ပြီးတော့ဒီတိုင်းမအိမ်မစားမနဲ့ကိုကျမ်းမာရဲ့အထိခိုက်တယ်ပြီးငိုးနေရတာနဲ့အဖေရဲ့ဘယ်တိုင်ဘယ်သူကပညာပေးလိုက်ဒါပညာပေးလိုက်တာအဲ့တော့မှတထင်းမင်းဒါပြန်ပြောပါဦးဘာပြောလိုက်တယ်လဲအဖေစဉ်းစားကြည့်လေတဲ့သေရာရင်အတူတူအကောင်မပြတ်သေးဘူးဟောဒီမှာနွားကြီးမှာခေါင်းရှိတယ်ခေါင်းလည်းရှိတယ်တော့ပါးစပ်လည်းရှိတယ်ခေါင်းကားချင်တဲ့တကောလုံးအကောင်မပြတ်သေးတဲ့နွားကြီးသေသွားတော့အခါကျသေသွားတဲ့အခါအစာကျွေးရေပြီးလို့မရတော့ဘူးဆိုရင်အဖေရဲ့အဖေသားရဲ့အဖိုးကအကုန်ပြောက်ပြီးတော့မိသိကြိုလိုက်တာအယိုးပဲကျန်တဲ့အယိုးတော်မှကိုယ်ထဲမှာပိတ်တာလို့မမြင်နိုင်မစမ်းနိုင်တာအဖေကအဲ့ဒါကိုလှမ်းကြည့်ပြီးတော့စိတ်နဲ့မှန်းဆငိုနေတယ်ဆိုတော့သားမယူအဖေတဲ့ပညာမဲလို့တတိကင်းတာအယူဆိုရင်တော့အဖေယူနေပြီပြိဿဘယ်သူယူနေအဖေယူနေတယ်တခါမှာဘုန်းကြီးတို့ဒီအဲ့ဒါပဲပြိဿရှာမဖက်နိုင်တဲ့ခုံကြီးစုတွေကိုကြားကျင်တဲ့လောက်ကြာမမေ့နိုင်တဲ့အခါပြိဿရဲ့အဖေစိတ်အမေစိတ်နဲ့ပဲအယူဖြစ်နေတဲ့လူတွေယူမသိဖြစ်နေတဲ့လူတွေလောကမှာမရှိဘူးလားရှိပါတယ်ဗျာရှိတယ်ဒါကြောင့်ဒီကနေ့မိသားစုတွေဘုန်းကြီးကကိုချင်းစာပါတယ်ဘုန်းကြီးလည်းပဲအမေ
Mania Bamwini, Louis Pida, and that shit, don't eat it. Oh, dear me, where you are, Babin, a Mizure, Yanali, a Mizure, a Talija, a Mijoma, she did this, Tiligua, bring a co-op, she needed a maybe would Damutata de Sele, a Givavi. A Mayo Damutata lady, a people, Masiore, a Chini, go a Sendi Vido Ayamaya, Durai, go a Sendi Vido Ayamaya, Tuare Sanai, Ha, Pida Baye as well. A near of your day. The Pony Jojina, Palau, Ponido, Tanda, Noati. A gum of yet Titole, TV Somado, Asaiza, Pido, Miado, the Lubabi. Two Danda, 60 net, Noanya, the Bawabi, Dodo, Shamadui, Nainadigo, Ayu, Janya, the Loja, Mamina, Musobido, Mamidi, a Timbali, Kudori, Pujara, Side, Oja, Yura, Side, Pridai, Todo Yamagani, Eddie Kudori, Pure, a chain of Nitty, Jana, Midwara, Yana, Mamina. A people that he had a state of Shire, Todo, Hachani, and Vedai. Oh, Nale, a Pilu, Dina, Laya, Mabala, Sore, Nale, Tani, Dina, Toya, Surajano, Mini Damiana, the Diana. Amali, Video, who Vedai, Nibali, Jana, the Gane Nazare, oh, poor Paramano, Nani Sidavi, Nani Davi, oh, Vedai. And the video of Jojas together, the Indian called us on Tabiali. I told you about Bianamon, I can't get that. Later, now we got the chair, Mamma Sada, and Nibali Sada, to do up your lady. I don't think I like it, no? Hit out, hit it. Jojina, Doro Yamadi, Shama do it, Kongizuri, Vivani, charging the Lauja, Mami Busurano, Tapunino, and Mami, Doro Yamada, the video. Mamiba, Dodo, Mamida, Ligo, a jump you, Tigri, the Madana, Boy, Senwede, a Sony Lecade, Dudele, Dujari, Nadu Kobani, Dodo, Dodo Yamaga, and not in the Pitola, Yani. Yoginagano, a Piro, a Mido, Quello, Noarago, the Diare, Mami Wusore, Chinaima, Bridai, a P, a Mido, Mapioke, P, Pioke, Sagali, Cinema, Tebi on Te, Narema, Javi on Java. Pabioke, a good imamreda, and I didn't have the Gamadi, Uchi did, don't say they, she did. Machida, Damelo, a pene, a mea, Machida, Dichani, the Buduri, the one. A Mido, Piggy, a Mudi, Diamuibo Mara, a good Jodo, a Sujo with Amelie, Toto Dono, Simon in Amelie, a good or Tagiri, Hana. Yojana, a baby target, a Muidema, Eddie Loki, a Muido, Kanzaja, Logo a Mui, a Piggy, a me Piggy, Jata on Jabido, Juda on Jume Swing. Hey, Baro the Mino. Meno a Pine, a me Nado Leve, Mendo Love, Kananava, Yuna Diago, Yatarani, Kananava, Yuna Dia, Yatare to my. Ojiyoy, Umabe, Najiyoy, Namabe, Pijiyoy, Narudu, Timabe. Tayo, Binule, Deni, Narudu, Dina, Laya, Mabe, no, Prinai, Mabioke, Vimeno, Padden. Juday, Yogi, Rademadula. Tayo, Nale, Deni, Apido, Abidu, Dina, Toya, Mesra, Minu, Tadi, Kabi. Eddie Tani, Minu Tome, Nali, Adwa, Minu, allow Piensi, Bibi, a Pina Miga, Migere, Bigoni, Yagi. Dear Brother, Dodo Yamaga, Shamadui, Naino, Chani and the Lauja, Mami, Naina, Ayu, Yudida, Yare, Nale, Apiro, Bilu, Tadi, Tina, Guaya, Me, Sodajano, Mida Miana, Riana. Mini Luyama. Mayabu, Brida, Yojina, Shamadui, Nine, Kongizu, Jajin the Loja, Mami, Naino, Kudu, Wiri, Sinwe, Bido, Yasa, Paya, Lanzi and I, a Bido, Bido, Abiawi, Yizadi, Tonja, Abiawi, Jana, Tadu, Kobani, Lanzi and Diamond, Dodo, Dino Line, Yamatabani. Huh? A Bido, a Bido, Dine, Kanana, Nadia, Yadwa, Dwaja. Oji Yodo Oyare, Nadi Yodo Nadore, Diji Yodo, Tidua Leda, Digani, Naduga, Amia, Uyado, Me.
ngà rô lê bê a bê rô a mê rô lô khăn đà ngà bà yô nà tìa ngô yà khá rê hạt chào ngà rô lê tê chê yê mà ô yê yào đô ô la bì nà chê yào đô nà la bì tì chê yào yê bê tây bà chê mê tì yà mà bê ê rà lê gô tà tì cắt bì yê bê tây cô lê tân ni a bê rô a mê rô lô đi láng ngô toa yà mà tì lại bì sô yê cô hà gô bia sen ra jì ê rì cô toa mê tì yà láng a tuà bà lâu bia bê tây biên sen thá bì bì lê cô hà đô đô lê mê jì bê tây biên sen thá ra bia là mà biên sen thá ra ồ khám nhá đoà là mà biên sen thá ê rì láng à phê ni toa yà mê sòa tì là thế yoga này toa yà mê sòa tì là tì hù khá chào phô yin cho chên à bì đi của ai yêu chú chí du sát đề khám à bì mê rung mà biao kia bì mê rung mê nô lê tân ni thí nang toa yà mà ngà rô đi gà xí gà toa rô mê nô gà nhā wì nê mê nô toa yê a chênh bì đi nê toa ngà đá yê ngà tà mì ngà đá mong bì xí yê cô hò là cô bì xí mê nô yên hê nê mê nô toa yà láng toa chà rô mê nô ngà rô lô mà toa nê đà nà nê a bì yên ngà kê tì la nê a bì yên ngà kê bá wà nà nê a bì yên ngà kê cô láng lê cô bìa biên sen bì rô thoát khoa nà yê mê nô náo cả bì mê a nhā lát sao nhô xìa mê lô rô bà bù quá bê tây cô a thô lì nê cô toa mà rô tù miā miā nà jī xìa lô là a mê lê a wí mà sen ra nê tì á quay là đà nà cô a lai tì tì ea nê yê bà nê lê nê xá xìa lê nê thê nà yê cô ê lê nê cô sổ sīm miêu là cô ê lê cô mà bà nà hô bác ca ê ca bà nà nê yê yê lê tao chê nê bì tao mà lê a khá tu á tao yê nê ka tu zui lê miêu chá lại nê nê tì mà yê bà lê lê lăn nà yê lê hô mà đai bì lê bì yô lê yê á sā tì á quay bì yê á lê phô yê tì á xê nê mê ta bồ mê bì mà bì nà mô côအဲ့တော့ပြိဿရေပြောချင်တာကတရားဝဲလို့ဟာမှာတော့မှရေပလေးလေးပါလာရင်သူများပါလာပြီးကိုမပါရင်သူများတော့ရင်မောကြည့်ဟုတ်တယ်မလားမောကြည့်တော့တော့မလားဟိုလေကိုယ်ခါတဲ့ကငါရေမတော့ရင်ဒီတပူတော့ဘုန်းကြီးကခေါ်တာသူတို့ကကြည့်တော့နေဟုတ်လားခေါ်တဲ့ဘုန်းကြီးကမတော့အောင်သူကကြည့်တော့နေဟုတ်လားအဲ့တော့ပြောချင်တာပြိဿရေဒီလိုနေရာလေးတော့ကိုယ်ရိတ်ခါထုတ်မပိုင်အစင်မပြေဘူးဆိုရင်ဘယ်စီဘယ်လိုသွားရမှမသိတဲ့တန်ត្រာခရီးမှာပြိဿရေကိုကအချိန်မီပြည့်မသွားရင်ဒါနအထုကလည်း6တိ6ချက်သီလအထုကလည်းပျောက်တိပျောက်ပြက်ဘာဝနာထုတ်ဆိုရင်ရှားတော့မရဘူးဆိုရင်သွားရလမ်းသည်လမ်းကောင်းဖြစ်ပါမဖြစ်ပါဘူးဗျာမဖြစ်နိုင်ဘူးဒါကြောင့်ဒုပရိသတ်ကိုလမ်းလေးကိုလည်းကိုပညာအောင်ပြိဿရေတနေ့တကားတဲ့နှစ်ပတ်လည်အလူတွေလောက်ကျွေးမွေးပြီးရင်ပြိဿရေတကားတဲ့ရည်စရာတွေပြောသိညာမလုံးနဲ့တဝေကညာရအောင်ယူပြီးငါလေးတနေ့ဒီလမ်းသွားရမှာငါသွားမဲ့လမ်းအတွက်ငါဘလောက်ပြင်ထားပြီးပြီလေဆိုတာကိုယ့်အကိုတူတူလေးမေးပြီးရင်အချိန်မီပြင်လို့မရဘူးရပါပါဗျာအေးပြိဿအဲ့ဒီမှာတတိယလေတခါလေသားပြောတဲ့စကားလေးကြောင်းအော်တော်လေသားရဲ့အဖေနှလုံးသားထဲမှာပူလောင်နေတဲ့သောကတန်ချက်တွေအဖေနှလုံးသားထဲမှာနေစဉ်နေတဲ့လောင်ပြန်းနေတဲ့ပူလောင်တဲ့မိတကုလိုပဲလောင်ပြန်းနေတဲ့သောကမိဒမိလျံနေသားရဲ့ပညာပါတဲ့စကားတတိပြီးတဲ့စကားလေးဟာအဖေသောကမိဒမိလျံကိုညှိပေးလိုက်တာနဲ့အတူတူပါပဲသားရဲ့စကားလေးတစ်ခုနဲ့အဖေနှလုံးသားထဲမှာလောင်မြိုက်နေတဲ့တောကမီးဒီနေရာမှာပဲငြိမ်းသွားပါပြီ။မိသားရဲ့အဖေတတိတွေရမသွားဘူး။ရပါပါဗျာ။ပညာတွေကိမသွားဘူးလား။ကိသွားပါဗျာ။ငါသားတဲ့တကြွသောအဖေမိရဲ့တဏ္ဍမှာပညာတတိတွေကိနေရင်သားလေးမှသမီးလေးမတွေကပညာတတိတွေနဲ့လမ်းကြောင်းမှပြပြီးတယ်ဆိုရင်သားထဲမှာဟောဒီငါသားလေးပါပြီတဲ့သားဟာအဖေသားလို့ဆိုတော်လည်းပဲအဖေရဲ့ဆရာတစ်ပါးဖြစ်သွားပါပြီသားရဲ့မိသားရဲ့ဘယ်သူကဆရာဖြစ်တတိတွေပညာတွေလွတ်ကင်းနေတဲ့အဖေနှလုံးသားတွေကတောကမိထောက်ကိုဘယ်သူညှိပြီနောက်ကအဖေရဲ့စကားလေးပြောလိုက်တယ်ငါသားတဲ့ငါသားရဲ့စကားလေးကိုအဖေကြားလိုက်ရတဲ့အချိန်လေးမှာပဲအတိလေးတစ်ခုဝင်လိုက်ပါပြီကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရား၄ပါးနဲ့ဖွဲ့စည်းထားတဲ့သင်္ခါရသဘောတရားမှန်ရင်ဖြစ်သမျှအရာအလုံးသည်ပြည့်ချင်းနဲ့ဆုံးမယ်ဖြစ်သမျှအရာအလုံးသည်မုန်းမြင်နဲ့ဆုံးလိမ့်မယ်
တွေ့တဲ့မြအရာအလုံးဒီကိုယ်ချင်းနဲ့ဆုံးလိမ့်မယ်ဆိုတဲ့အသိဉာဏ်ဤအဖေရဲ့နှလုံးသားမှာကင်းခဲ့ပါပြီ။ဒါရဲ့ချစ်ချင်းမုန်းချင်းပြုံးချင်းမဲ့ချင်းဖြစ်ချင်းပြက်ချင်းဆိုတဲ့အရာများဟာသင်္ကာရနေပဲမှာအကုန်လုံးဒွန်တွင်းနေတယ်ဆိုတာအဖေသိပြီငါသား။ဒါကြောင့်အဖေလေးပဲတနည်းအဖေရဲ့အဖေမင်းရဲ့အဖိုးသွားတဲ့လမ်းကိုလိုက်ရမယ်ဆိုတာအဖေချက်ချင်းသိပါပြီသားရဲ့။ဒါကြောင့်အဖေလမ်းကြောင်းအမှန်ပေါ်ရောက်ခဲ့ပါပြီပရိသတ်ကြီးဖယားဟောလိုက်တာလားဖယားလောင်းဟောလိုက်ဖယားလောင်းသားရဲ့တတိပေးချက်ပဲသဘောပေါက်ပြီလားဘယ်သူကဘယ်သူကိုဟောနေတာလဲတကားတော့သတိမင်းနဲ့တကားတော့အခုနာနေလိုက်တဲ့ဇလန်းလေးအတိုင်းမှာပဲငါဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီတုန်းကသူဇာတာဘွားတုန်းကဖြစ်ခဲ့တဲ့အတိုင်းသတိမင်းကိုပြောနေပါလေဒီတိုင်းပဲသတိမင်းရဲ့အဖေဒီလေခန္ဓာ၅ပါးယုံနာတရားကိုရသွားတဲ့အတွက်ကြောင့်အိုခြင်းရောက်လို့အိုသွားတာနာခြင်းရောက်လို့နာသွားတာသိခြင်းရောက်လို့သိသွားတာပါသတိမင်းအဲ့ဒါကိုသတိမင်းကအဖေသိလို့ဆိုမအိမ်နိုင်မစားနိုင်တမိုင်မိုင်တထွေထွေကျမ်းမာရေးတော့အပြတ်ခံပြီးတော့နေလိုက်တာဩသတိမင်းရဲ့သတိမင်းလည်းပဲတနေ့ဒီလမ်းလိုက်ရမယ်ဆိုတာသိပြီလားနွားတီကိုလက်လက်ဆက်ဆက်အကောင်မပြတ်တဲ့အချိန်အောင်ရေနဲ့အစာကျွေးလို့မရသလိုပါပဲတတိမင်းပြန်မလာတဲ့အဖေကိုတန်းတနေမဲ့အစာပြန်ရလန်းငါလန်းခရီးအတွက်ငါပြင်မယ်လို့တတိကပ်ပြီးတတိလည်းပဲပြင်နိုင်စမ်းပါတဲ့အဲ့ဒီပြန်မှပြိတ္တိတတိမင်းသဘောပေါက်သွားတာသဘောပေါက်ပြီလားအဲတော့ဒီကနေ့အလူရှင်တွေရောအားလုံးဘုန်းကြီးတို့ဒီတကယ်တမ်းကတော့တန်တရာတွေနွမ်းကြတာတွေစီပုထုဇဉ်သဘာဝပါပဲမိဘတစ်ပါးရဲ့ခုံကျေးဇူးတွေကိုသိပြီးတော့ပြီးဆက်ကြတာလေအလုံးသာဓုခေါ်ရမယ်အလုံးပါပဲသို့တော့ဒီလောက်လေးနဲ့ရောက်ရင်းမနေပါနဲ့လိုက်ဆိုရှာလဲမတွေ့ကြာလဲမမေ့ငါလဲတနည်းသဘောပေါက်ပြီရှာမတွေ့နိုင်တဲ့ဂုံကျေးဇူးတွေကြောင့်ကြာကျင်တဲ့လောက်ကြာမိဘနှစ်ပါးကိုမမေ့တာမဆမ်းပါဘူးတဲ့ကိုကဆမ်းနေထင်တာတလောကလုံးရှိတဲ့သားသမီးတိုင်းဟာပြိတ္တိအမေကြီးနဲ့အမေလေးမမေကြီးနဲ့မမေလေးပဲကွာပါလိမ့်မယ်တော်တော်များများဒီမမေ့ကြပါတော့အဲ့ဒီမှာပဲမရက်နေပါနဲ့တဲ့မမေ့တဲ့ခုံကြီးစုတွေကိုပေးဆက်တိုင်းမှာငါလေအမေတို့အဖေတို့လို့တနည်းဒီလန်းသွားရမှာပဲဆိုတာလေးကိုရအောင်တွေးလိုက်ကြည့်အဲ့ဒီသွားရလန်းအတွက်တတိကတ်တဲ့အချိန်တွေကဒါနတွေပြုပြီးတော့ပြင်မယ်ဒါနအောင်ပွဲကြီးနဲ့ပြင်လိုက်ပြီဒီကနေ့ကိုပြီးစုတို့ဘောင်းသမားတွေဒါနအောင်ပွဲထဲမှာအမြတ်ဆုံးတရားလူဒါနပွဲကြီးနဲ့အောင်ပွဲနဲ့ပြင်လိုက်ပြီဆိုတော့ဟောကို့အတွက်လည်းတရားလူကုသိုလ်တွေရမှာတော့ရသွားတဲ့ကုသိုလ်ကိုပြီးတော့မှရေစက်လေးသွန်ကြအဖေအမြယူတော်မူဟာအမေအမြယူတော်မူဟာဆိုကိုပေးလို့ရတာလေအဖေနဲ့အမေနဲ့အတွက်ဒီကုသိုလ်အမြပဲရှိနေအဖေတို့အမေတို့ယူလို့ရတာလေဒီကုသိုလ်အမြပဲရှိနေဒါတောင်မှပြိဿရင်တာဓုခေါ်လို့ရတဲ့ဘဝရောက်မှရမှာတာဓုခေါ်လို့မရတဲ့ဘဝများရောက်နေဘလောက်ပြီးညကျင်မှရမှာဟုတ်လားဒါကြောင့်ဒီတိုင်းလေဒီနေ့လို့ဒါနာကောင်းမှုတွေနဲ့အမျှဝေကိုယ့်အတွက်ပြင်ဆင်လိုက်တာနဲ့ပြင်ဆင်ပြီးသားဒီကုသိုလ်လေးကိုအမျှဝေပြီးသားဖြစ်မသွားဘူးလားဖြစ်ပါပါဗျာဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်ပြီတနေ့နေ့တစ်ချိန်ချိန်မှာအမေတို့အဖေတို့သွားတယ်ဟောဒီတရားလမ်းကိုငါတို့လည်းပဲသွားကြရမှာပါဒါကြောင့်မသိခင်မှာငါဒီတတိတွေကပ်ပြီးနိုင်တဲ့အတွက်ကြောင့်တရားလမ်းအတွက်ငါဒီဒါနကုသိုလ်ကိုနိုင်တဲ့လောက်ပြုပြီးတော့ပြင်မယ်ဒါနနဲ့ရက်တော်ရတာမဟုတ်သေးတဲ့အတွက်သီလလမ်းလေးနဲ့လည်းစင်ကြအောင်ဆောင်တည်ပြီးတော့ပြင်အောင်မယ်ဟောသီလကုသိုလ်တွေမှာဖြူစင်အောင်စောင့်တည်ကျင့်သုံးပြီးတော့အဲ့ဒီဖြူစင်တဲ့အကျင့်သီလလေးနဲ့တတိလုံးဒီမိုးလေးချုပ်အိတ်တော်မယ်ဆိုရင်အဘိတို့ရေဒီနေ့သားတော်လေးသမီးတော်လေးအကျင့်သီလကိုဖြူစင်အောင်ဆောင်တည်နေတဲ့သီလကုသိုလ်တွေရခဲ့တယ်ဟောကိုယ့်အတွက်ပြင်ဆင်လိုက်တာမရခဲ့ဘူးအမလီသားပြင်လိုက်တဲ့အဲ့ဒီကုသိုလ်သီနာလေးကိုလည်းအမေတို့အဖေတို့ကိုအမျှဝေပါတယ်ယူကြပါအောင်တဲ့ပြိဿကြီးဘာပွဲမှမလုံးနဲ့ဘာဗျာမှမကုန်နဲ့ဖះရှိမှတိုင်းအဖေနဲ့အမေကိုရတဲ့သီနာကုသိုလ်လေးနဲ့အမျှဝေမယ်ဆိုရင်ရောမရဘူးရပါတယ်ဗျာကြည်
ကိုယ့်အတွက်ပြင်လိုက်တာဒီကိုယ့်အတွက်လေးလမ်းကောင်းရအောင်ပြင်ရရောက်တယ်လို့အဖေနဲ့အမေနဲ့အတွက်လေအမြတ်ကုသိုလ်နဲ့ပေးနေရမရောက်ဘူးလားရောက်ပါရဲ့ဗျာနောက်တစ်ဆင့်နဲ့ဒါနနဲ့လည်းပြင်ခဲ့ပါတယ်သီလနဲ့လည်းပြင်ခဲ့ကြပါပြီရထားတဲ့ယုတ်တရားတန်တရားရဲ့အပေါ်မှာမတည်တော်လည်းပဲတည်နေတဲ့ယုတ်နိုင်ရဲ့အမှန်ကိုသိအောင်မမွေးသေးတော်လည်းပဲမွေးနေတဲ့ယုတ်နိုင်ရဲ့အမှန်ကိုသိအောင်နဲ့ဝိပဿနာဆိုတာပြိဿရဲ့စက္ကန့်တိုင်းဖြစ်ပြက်ဖြစ်ပေါ်ချုပ်နေတဲ့အမှန်သဘောကိုဉာဏ်နှောပြီးတော့သိတာကိုဝိပဿနာဉာဏ်လို့ခေါ်ပါလေဝိပဿနာတရားနဲ့ယုံနာမှာမှတ်လိုက်တော့ပြိဿရဲ့တတိလေးကအရှုခံအာယုံမှာငြိမ်ကျသွားပြီးစိတ်ကလေးငြိမ်သွားပြီဆိုရင်မှတ်နေတဲ့တရားလေးကပြိဿစက္ကန့်တိုင်းဖြစ်ပြက်ပေါ်ချုပ်ပြက်ဟာပြိဿဖြစ်လိုက်ပေါ်လိုက်ချုပ်ငြိမ်လိုက်ဖြစ်လိုက်ပေါ်လိုက်ချုပ်ငြိမ်လိုက်ဒါပဲသိတယ်ဆိုတာလေးကိုဒါပဲရှိတယ်ဆိုတာလေးကိုမြင်သွားပြီဆိုရင်ပြိဿကြီးကျွတ်တို့ယုံနာမှာတွေ့တာကြရှိတယ်ရှိပါဘူးဗျာအောင်မလီကောင်းတဲ့ဒီနဲ့ဒီယုံနာချောတဲ့ဒီနဲ့ဒီယုံနာရာထူးကြီးတဲ့ဒီနဲ့ဒီယုံနာတထေးကြီးလို့ထင်တဲ့ဒီယုံနာအောင်မလီစက္ကန့်တိုင်းများတတိကန့်ရင်ပြိဿကြီးနိုင်လက်တံတစ်ချက်ချက်ပြီးတော့ကျက်နဲ့မိနေလို့ပဲဖြစ်ပြက်ဒါပဲရှိတယ်ဖြစ်ပြက်ဆိုတာကစာနာနဲ့ပြောတာလူနာလျောင်ပြောရင်မွေသေးဒါပဲရှိတယ်မဟုတ်လားဖြစ်တယ်ဆိုတာမွေးတာပဲပြက်တယ်ဆိုတာသေတာပဲတဲ့ဒါဆိုရင်ဘုန်းကြီးတို့ဒီဝိပဿနာတရားအထိများကိုယ်လမ်းလေးကိုပြင်ဖို့ရန်အတွက်ရှုမှတ်ပြီးတော့ပြင်လိုက်ကြမယ်ဆိုရင်ရထားတဲ့ယုံနာမှာစက္ကန့်နဲ့ဝေးပြီးတော့တည်တဲ့သဘောပဲရှိတယ်ဖြစ်ပြီးတော့ပြတ်တဲ့သဘောပဲရှိတယ်ငါသူယောက်ျားမိန်းမမရှိပါလားဆိုတဲ့အတိညာလေးဝင်သွားရင်ခန္ဓာပေါ်မှာတွေ့တာတဲ့စိတ်များသည်တိုးသွားမလားလျော့သွားခန္ဓာပေါ်မှာတွေ့တာတဲ့စိတ်တွေလျော့သွားပြီဆိုရင်ပြိဿကြီးဒီတစ်ချိန်ကြီးတရားလမ်းကိုသွားရတော့မယ်အိယာထဲမှာယောဂနဲ့အဖော်ပြုငြိမ်ရပြီဆိုတဲ့အချိန်ကြတော့ကြောက်ရွံ့တွေ့ဝေသိစရာလိုသေးလားမလိုပါဘူးဗျာဘယ်လိုတော့မလဲငါကျမ်းမာရေးကောင်းတော့ကတတိကောင်းတော့ကမှတ်ထားတဲ့တရားတွေမှာငါရထားတဲ့ယုံနာတွေဘာမှမမောစရာမရှိစက္ကန့်နဲ့ဝေးပြီးတော့တည်နေတာပဲရှိတယ်စက္ကန့်နဲ့ဖြစ်ပြီးပြတ်နေတာပဲရှိတယ်တွေ့တာမမောစရာဘာမှမရှိဘူးငါကရုပ်အလောင်းကြံတဲ့တည်ခြင်းကိုမရောက်သေးလို့လားဟုတ်တယ်ထင်တာတကယ်တော့တတိကပ်ရင်စက္ကန့်တိုင်းဝေးပြီးစက္ကန့်တိုင်းတည်နေတာပဲရှိတာပါလားလို့အတွေးလေးဒီပြိဿရင်တွေးဝေစရာကြောက်ရွံ့စရာရှိသေးလားမရှိပါဘူးဗျာကိုယ်အမှန်တတိလေးနဲ့ကိုတည်တတ်လိမ့်မယ်ဟုတ်လားဟောကိုပြိဿရင်တရားလမ်းကိုသွားဖို့ရန်အတွက်ကိုလမ်းလေးကိုအဲ့ဒီလိုဘာဝနာနဲ့ပြင်လိုက်ပြီးဆိုရင်အမြင့်ဆုံးကုသိုလ်နဲ့ပြင်လို့ရသွားတာဖြစ်တဲ့အတွက်ကြောင့်ကိုလည်းပဲပြိဿရင်တည်ခြင်းနေခြင်းအတွက်မှတ်ရမယ်တရားလေးပိုင်မသွားဘူးပိုင်ပါပါဗျာကိုရလိုက်တဲ့အဲ့ဒီတရားလေးနဲ့အဖေတို့အမေတို့ရည်မှန်းပြီးတော့အဖေတို့အမေတို့ရဲ့သားဖြစ်သမီးဖြစ်ဒီတော့လေဒါနနဲ့တည်းမဟုတ်ဘူးသီလနဲ့ပါတယ်အဖေတို့အမေတို့ရဲ့အမလီသီလနဲ့လည်းမဟုတ်ဘူးအဖေအမေသားလေးသမီးလေးရထားတဲ့ယုံနာကိုဉာဏ်တွေ့အောင်ပွားတဲ့ဝိပဿနာနဲ့လေးပြင်လိုက်ပြီးအဖေတို့အမေတို့ဒါကြောင့်ဒီကနေ့သားရတဲ့ဝိပဿနာဉာဏ်ကုသိုလ်တွေကိုအဖေတို့အမေတို့ကိုအပြဝေပါလေဆိုပြီးတော့များဝေကြည့်အဖေတို့အမေတို့ရဲ့အမြတ်တန်လူပေတို့သာကြားရမယ်ဆိုရင်နားကွဲမတတ်တအိမ်လုံးတော့ဉာဏ်ထွက်သွားအောင်မကျေနိုင်ဘူးလားကျေနိုင်တယ်ဒါကြောင့်မိဘနှစ်ပါးရဲ့ဂုဏ်ကျေးဇူးကိုတကယ်ပေးဆက်တဲ့သာသမီမှန်ရင်ပြိဿရင်ဒီနေ့တော့ပဲရက်မသွားပါနဲ့ကျန်တဲ့သာသမီတွေလည်းမှတ်သွားပါပြိဿရင်အမေပေးခဲ့တဲ့အမွေမမြင်ရပေမဲ့မြင်အောင်ကြည့်မရနိုင်ပေမဲ့ရအောင်ယူပြီးရင်ငါတို့လည်းပဲဒီလမ်းသွားရမှာပဲဆိုတဲ့တတိလေးနဲ့ကိုယ်လမ်းလေးကိုပြင်ပြိဿရင်ဘာနဲ့ပြင်မလဲဒါနနဲ့ပြင်မယ်သီလနဲ့ပြင်မယ်ဘာဝနာနဲ့ပြင်မယ်ပြင်လိုက်တိုင်းကိုယ်မှာဒါနသီလဘာဝနာကုသိုလ်တွေရနေဘူးလားရလိုက်တိုင်းကိုရတဲ့ဒီကုသိုလ်နဲ့အမျှဝေနှစ်ပတ်လဲဆိုတာအဝေးနေတိုင်းဝေလို့မရရတယ်ဘုန်းကြီးကနေတိုင်းဝေတယ်ပရိရွယ်တော့ဘုန်းကြီးကမနက်ပိုင်းပြည်လေးကိုတော်လေးရွတ်ပြီးဆိုရင်အဲ့ချိန်မှာအဖေကိုတခါတော့မနက်ပိုင်းအမျှဝေလိုက်တယ်တန်းရွတ်ရင်တစ်ချိန်လေးတည်းမှာဒီကိမရရင်ကျင်းပြီးနားပြီးဆိုရင်ပြိဿရေပဒန်းလေးအားရခြင်းရွတ်လိုက်တယ်ရွတ်ပြီးအဖေကိုတခါမျှဝေလိုက်တယ်ဘယ်နှချိန်ပြီး
Anya Jaya home Brida Kudu Yubi Igani a few the Jim Winai. Amali Brida, Limari, Nada Mise, the Nita Kamasamu, the Nip and Agina Winuya. The Nit Tony Winai, go to a leva chin. Namji Nidabi, Brida Balunina. Namji no Edina, Condomina Suba. Kriado Gag only went out of not only morning and Nazui morning. Not only Monji, but Nazui do the Kamiaru Bazaga Nini. The two say. Go Jada, Gag only Timino, Nazuli Monega, Amali, you don't let Tachama, Nanika, let's look at the Manali Yodamo too. Other day, Homa Madoni, go Nago, Go, Gini Miari. Punya Hoda, I do a Nandi Mumini, Agungama, Pama Mabaruzo every day, Lubia, Yome, Amiaoli, Brida, Bida, one and you are Malulu, the same one and you are Malulu, Kiniomi, Naya, Baduna, Badubiam. Homodia Baluna Mabida. Kulali, Pinyaba, oh, Hola, Punyado, Namje Moda, Indiana County, isn't it in the beginning? Kula to be a man. Dodina Bopuma, La Biba. And I pray that Eda Babi. Dido, Dinabi, the Ali, yes, or Biaga, Holy, no? The tea. Kayadu, Holy, oh, Hodami. I Amile, Kana, Avayo, Diago, Yato, Dwaja. Amile, Quelonga, Vinga, no Chile, a Pile, Yapana, Quelonga, Be. Quello Torre, I'm beating you like that. Appear you alone, a you wager, a you don't know, Mamiero, Tasway, Payamore, Tia, and Daisway. Now they made the need, Tina, Goya, Mabi, the Didi cat, Prida, Tana Dilaria, Tana Ginu, the David or Shiga, you gave Erima. Yes, I'll be a horrid, Tiani, and Diamond, a good. We better know how and I will bring that. Yes, I'll be a Yana. Doga Devamaga, Udadana, Tamudio Bawi, Niodo Nama, Nibana, Mago, Logo, the Robado. Yes, Avia, the tea as a man, Lampi Mole, the Dia Navy, Lampi Louded, the Tardiane, Diago, Nani Sura, Tila, Jima, the Timmy. Then the Timmy, a people man, a Bina, a Pino, Swena, needed the Bodia, the Nabi, the Mudia, is Avabi. Nabi, Tidobi, Swena, Tanabe, the Timmy, Eddie Tanabi, this are the Ane, the Mudia, this are be. Later, a people Swena, Valley. Kebrida, Tanabe, Eddie Tanado, bring them out, she never see. A people Swena, Valley, Tana, a people Swena. Oh, that means Swena. Sadiki Mobia Swena. Brida is Swena move, Manamiadi Valley. Tanabe, Eddie Tanao, this son of your Brida, but this. Amudia this one, now where Mataula. Gee, anyhow, Tanalo, your life is a pool out the La Ijana. Hoba in a debate. Diva in a Hoba is Swimumado, who's and Brida. Diva in a Luthi, Nivimel, Hoba in a Nizabian. Korea Garo, Jipan. Hello. I'm you move, Nabi move, Nadami moves the city, Tanashini. Every day, dividing and the day appear to be a meeting without the university with Muja, Yuja, Alonima, Binama, Nabido, Muja, Chinny, Hoba in a Brida, DVD, Mabia, Buzana, Enabe, Tenda di Brida, Pema like that, Muleda, Toka, Bridiwa, Doka, Domna, Akolo Bamadon. How Eritana, Hoba in a Mashiro, Brida, Tokaya. Kaya, Tanadi, the Mudia Desa, Eri, the Mudia Desa, Tanadi, Brida, Chana, the Kumama, Doka Zure, Siye Jaume, Yare, Dwaja, Doka Desa, Manamiati, Egana. The Mudia Desa, Lara, Dazu Brida, Doka Desa, Siego, Manujimu, Kosia, Manujimu, Sisia, Manujimu, Apirtilo, Mazana, Maina, Sia, Manujimu, Amidilo, Mazana, Maina, Sia, Manujimu, Adamidilo, Mazana, Maina, Sia, Manujimu, Sway, Brida, Patisa,
သမုဒိယသစ္စာပဲဘကမသွားနဲ့အစိုးရရှိနေတယ်ဟုတ်လားဘုန်းကြီးကိုဆန္ဒပြတာအရှင်ဘုရားဒီလောက်တော့သိတယ်တော်တော့ဟုတ်လားပြိဿရေတဏှာဆိုတဲ့သမုဒိယသစ္စာကြောင့်ဆင်းရဲဆိုတဲ့ဒုက္ခသစ္စာရတယ်ဒါဆိုရင်သမုဒိယသစ္စာကိုပယ်ရင်ဘာကုန်သွားတစ်ချက်ခုတော့ဒီတတိကြတာမရှိတော့ဘူးအဲကြောင့်ဆင်းရဲကိုမလိုချင်ဘူးကိုယ်ဆင်းရဲစိတ်ဆင်းရဲမလိုချင်ဘူးဘဝဆင်းရဲမလိုချင်ဘူးတန်ត្រာမှာအပယ်လေးပါးဆင်းရဲမလိုချင်ဘူးဆိုရင်ဘာသစ္စာပဲသမုဒိယသစ္စာကိုပယ်ရမယ်လွယ်လေးနဲ့ပယ်လို့ရအဲကြောင့်တတိတဲ့တတိရဲ့အဖေပေါ်မှာတွေ့တာနေတဲ့သမုဒိယသစ္စာတဏှာကိုပယ်ရင်တတိအခုခံစားနေရတဲ့သောကပရိဒေဝဒုက္ခတဲ့ခေါ်တဲ့ဆင်းရဲမျိုးစုံဒုက္ခသစ္စာအကုန်ငြိမ်းနေပြီပြီးတော့မှမြတ်စွာဘုရားဆက်ဟောတယ်တတိမေအဲ့ဒီဆင်းရဲမှန်သမျှချုပ်ရနိဗ္ဗာန်ကိုကြတော့និရောဓသစ္စာလို့ခေါ်တယ်ပြိဿရဲ့ဆင်းရဲချုပ်ရနိဗ္ဗာန်ပါကောនិရောဓသစ္စာပါဗျာတတိမေဒုက္ခလည်းငြိမ်းပြီးတော့និရောဓသစ္စာနိဗ္ဗာန်လည်းဆိုက်ရောက်ခြင်းနေဆိုရင်တော့ငါဘုရားဟောနေတဲ့မဂ္ဂင်၈ပါးအမြတ်တရားကိုပွားအဲ့ဒါဒီမဂ္ဂသစ္စာလို့ခေါ်တယ်မဂ္ဂသစ္စာလို့ခေါ်တဲ့မဂ္ဂင်၈ပါးကိုသမ္မာတတိသမ္မာဝရိယနဲ့ပေါင်းသမ္မာသမာဓိတည်သွားလို့အမြင်ပန်းသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပစသည်ဝင်သွားရင်တော့တတိယုံနာဖြစ်ပြက်ဆိုတာအကုန်သိပြီးတော့မဂ္ဂသစ္စာပွားများနိုင်တဲ့သူတော်ကောင်းတွေဒီဒုက္ခသစ္စာနဲ့လွတ်ငြိမ်းនិရောဓသစ္စာနိဗ္ဗာန်လေးဆိုက်ရောက်ပါလိမ့်မယ်လို့မြတ်စွာဘုရားအဲ့ဒီမှာတန်ဝေကညာအပြည့်ဝေနေတဲ့တတိကိုသစ္စာ၄ပါးအပြတ်တရားပိုင်းခြားပြီးတော့ဟောလိုက်တယ်ပြိဿကြီးတရားဆုံးတဲ့အချိန်မှာတတိသောကတန်ချက်လွတ်ယုံနေမဟုတ်ဘူးတဲ့နာရင်မှတ်ရင်နဲ့နာလိုက်တာသောတာပတ္တိမဉ္ဇဉ်ခေါ်ဉဏ်ဆိုင်တဲ့သောတာပန်ပုဂ္ဂိုလ်မြတ်ကြီးဘဝကိုရသွားပါလိမ့်ပြိဿကြီးမကောင်းလားကောင်းပါဗျာဒါဆိုရင်တတိသောတာပတ္တိမဉ္ဇဉ်ခေါ်ဉဏ်ဆိုင်သွားတယ်ဆိုတာဖယားကလမ်းကြောင်းချပေးတယ်လားလမ်းမှာပြင်ပေးလိုက်တာဘုရားကလမ်းကြောင်းချပေးလိုက်တယ်တွဲပြီးတော့ဟောရင်နှစ်မှတ်မှတ်ရင်နဲ့နာရင်နဲ့မှတ်လိုက်တာတတိကိုယ်တိုင်လမ်းမပြင်မဲနဲ့ဒီလမ်းပေါက်ပါအဲကြောင့်လမ်းပေးတဲ့ဘုရားကလမ်းချပေးတယ်လမ်းကိုကိုယ်တိုင်ပြင်လိုက်တဲ့တတိနာရင်မှမှတ်ရင်နဲ့ပြင်လိုက်တာသောတာပတ္တိမဉ္ဇဉ်ဘုံဉဏ်ဆိုင်ပြီးဆိုတော့ဘိသိက်မျက်ရည်မသိသေးတော့လည်းပဲတောက်ကြောင်းတော့ပြန်လဲเสียလို့သေးလားမလို့တော့ပါဘူးဒါကြောင့်အားလုံးဒီနေ့ဓမ္မဒါနမာတိအလူရှင်များနဲ့တကွာအားလုံးသောသူတော်ကောင်းများအားလုံးမိမိတို့သွားရလမ်းကိုဒီကနေ့သိကြပါပြီပြိဿရင်သိပြီလားသိပါဗျာဘယ်လမ်းလဲရှာမတွေ့နိုင်လေဂုံကြီးစုတွေကြောင့်ကြာကျဲသလောက်ကြာအားလုံးသောသာသမီမှန်ရင်မိဘနှစ်ပါးကိုမမေ့နိုင်ပါဘူးမမေ့နိုင်မှာမိဘနှစ်ပါးရဲ့ဂုံကြီးစုကိုအာယုံပြုတ်ပြီးတော့ငါလေအဖေတို့အမေတို့ဟောဒီတရားလမ်းကိုတဏိသွားရမှာဆိုတဲ့တတိလေးကိုကပ်မိအောင်ကြိုးစားကြပါတဏိသွားရမယ်ဒီလမ်းလေးကိုတတိကပ်မိပြီဆိုရင်တော့အဲ့ဒီလမ်းလေးချမ်းချမ်းသာသာသွားနိုင်ဖို့ရန်အတွက်ဌာနနဲ့လမ်းပြင်တတ်ကြပါစေသီလနဲ့လမ်းပြင်တတ်ကြပါစေအမြတ်ဆုံးဘာဝနာနဲ့သစ္စာဆိုင်အောင်လမ်းပြင်နိုင်ကြပါစေလမ်းလေးပြင်နိုင်ကြကုန်၍ဒီဘဝမှာလေကိုယ်စည်ရဲ့စိတ်ဆင်းကလွတ်ဘဝချမ်းသာတွေနေတိုင်းရပါစေဘဝသံဃာမှာလေဆင်းရဲမျိုးစုံအကုန်ချုပ်တဲ့နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ငါရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းဒေသေတံသုတ္တသာဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစိတ်တိနာသာတုသာတုတိပါဒတာသာရောတရားနာလာဟောကြပါれညာရဂရမပေါင်းသူတော်တို့ဒုမေတိသူတော်အပေါင်းတို့သည်သုတ္တဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓတာပြာပြာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်တိကံအထံတော်မှဒေတိတံတဆင့်ခံဟောကြားအပ်သော
Ima Dhamma Dhirana Alona Durogam Duti Tanini Tachima Tiala Utoyama Chide Dwaja Mini Tiala Nodigani Mami Boya Tati Bido Mimi Toyala Chanyandara Twaboya Labi Bikaila Idaya Didana Dobyako Today the Waka Goswayuti Naja Go Gidi Chiri Avinana Sedina Lanita Srila Wamya Wanda Abidi Chaja Golea Avinana Sedina Dinia Nadia Nalayana Pie Namini the Diari Nalona Nuswalai Nalani Alusi Aluma Mida Zuilove, a Pele Shide, a Mele Shide, Navina me Shide, the need, Hilan Guayama, Navina me Mashira was railing, I let the need, Hilan Guayama, low. Now, like the Aya Bomba, the Lily, the Kene, Kodame, the Analigo, the Dika, Nayago, Yidayem. Yala de Dia Boma Tana Dina Bawana Nanya Gaudine Mala Yeno Me no the Dili Twin Yala de Dia Boma the Dita Wigani We Yemi de Lali Adjua Dwi Bido Wamya Wada Bidi Kaya Golea Adu da Dudi da Du da Du da Du look for the Turanga Dumyala Duye Gao Yete Chijodango Padata Doye Doa Numya Hayi Gao Swamat Dui Juye Laija Ligoya Dadi Morna Kosuro Pujava Lumorna, Kosuro Pujava, Kosuro Pujava, Taru Lumorna, Kosuro Pujava, Yana Belay, the men of Loya, the Gazanimu Bamaya, the Annie or you don't even or Jogatinia, the India do the bone, do you get told that there will be your song. What did he? So, I got it. Rumah berkoin ada jadi kan, oh dia cip dia, jadi kan ayam mana, Texia 7, deh, 7 tu terus ni nabi tu dia, lihat, ya kau nak berapa? 9, nah, 7, 9, cium di phone je, cium jodoh. 7 9 nama dia tu trolley or jeng kholi ya this one yaw ma tu no le yaw ma ada jeng jeng ga di gai ba le tin kau le 7 9 7 Ananda berapa sih? 7 9 5 7 9 5 Oh ya dah ka tu tu siapa kan? Lu si mida tu mah, cuaca tu mah turun biwa. Turun. Atawat kaya, waham kodu, siapa Video nyati, ini aku, Tamadana, mati itu sih.
မိသားစုများနှင့်ဘဝရည်စက်ပေါင်းဖက်ကြ၍အမျက်ဆုံးသောတရားလူတော်ကိုပြုခဲ့ကြပါကုန်၏ကျမ်းမာချမ်းသာပြည့်စုံစွာဖြင့်ဘဝလမ်းခရီးနှင့်သန္တရာလမ်းကြီးကိုဌာနတိလဘာဝနာပေါင်းစုမြတ်ကောင်းမှုတို့ဖြင့်နေ့စဉ်နေ့တိုင်းပြင်ဆင်နိုင်ကြ၍ဘဝလမ်းနှင့်နိဗ္ဗာန်လမ်းများတောင်းမြောက်တန်တန်ရှိကြပါ၏ဘုရားကကိုဓမ္မဒါနမတိလူရှင်များမိသားစုများဤကျေးဇူးရှင်များဖြစ်ကြကုန်သောဥချစ်တိဒေါ်စိန်စိန်တို့ကုသိုလ်အမြတ်ဘေးဝေပါပါ၏အမြတ်ရ၍ဝမ်းမြောက်ဝမ်းသာအာဓုခေါ်နိုင်ပြီလျင်ကောင်းမြတ်သောဘုံဘဝ၌ကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်ပြုတော်မူကြပါဘုရား